အလုံးတရားနိုင်အောင်နော်ဒီနေ့သာသနာတော်2566ခုနှစ်ကောဇာတက္ကနီ1385ခုနှစ်ကဆုံလပြည့်ဗုဒ္ဓမြိခရစ်နှစ်2023ခုနှစ်မေလ3ရက်ဗုဒ္ဓနေ့ညရကုန်တဲ့ဒေသကြီးလက်ကူးမြို့နယ်မြန်လန်း9မိုင်6ပါလုံးမှာရှိတဲ့ယရနာအင်းချောင်းတိုင်တွင်မှာကဆုံလာပြည့်ဗုဒ္ဓနေ့အချိန်မှဖြစ်အထူးတရားစွမ်းပွဲကျင်းပတာဒီနေ့ကဆုံလာပြည့်ညမှာယဗုဒ္ဓကိုဦးဇင်းတို့ယဗုဒ္ဓရဲ့ဝိနည်းအချိန်မှဖြစ်တရားတွေနဲ့လည်းပူတော်တယ်ညောင်ရည်လည်းသွန်ကြတယ်ဆောင်းအားရှိသမျှကုသိုလ်လုပ်ကြတယ်ဒီနေ့မှတရားစကားအနေနဲ့ဓမ္မဒါနတရားအလိုပဋ္ဌာန်ဒါနအမြဲနိဗ္ဗာန်အလိုအနေနဲ့ကဆုံးလာပြည့်ဗုဒ္ဓနေ့မှာဗုဒ္ဓကိုဘာနဲ့ပူဇော်ကြမလဲဒီလိုတရားကောင်းစီပေးပြီးတော့တရားဟောကြားလာကြရအောင်ကဆုံးလာပြည့်ဗုဒ္ဓနေ့မှာဗုဒ္ဓကိုဘာနဲ့ပူဇော်ကြမလဲတရားကောင်းလေးတရားကောင်းလေးကဗုဒ္ဓကိုဘာနဲ့ပူဇော်ကြမလဲ။ဘာတရားလဲ။ဗုဒ္ဓကိုဘာနဲ့ပူဇော်ကြမလဲ။တရားကောင်းလေးနဲ့ရှင်းနေပြီနော်။မြတ်စွာဘုရားကိုဘာနဲ့ပူဇော်မလဲဆိုင်။ဘာနဲ့ပူဇော်မလဲပေါ့နော်။သူတွေဘာနဲ့ပူဇော်ထားလဲ။ဓမ္မနဲ့ပူဇော်တယ်။ကိုရီးယားဒါဝဲတက်နေတာ။ဘုရားရှင်လည်းအဲ့ဒါပဲခြိုက်တယ်နော်။ဘုရားရှင်အကြိုက်ဆုံးအရာနဲ့သူတွေပူဇော်ပြီးပြီဆိုတော့စိတ်ထဲမှာဝမ်းမြောက်ပွဲဖြစ်တာပေါ့ဒီတရားဟောကြားလာကြရအောင်ပုံမှန်စွင်တော့ဦးဇင်းကကဆုံးလာပြီနေ့ဆိုရင်ကဆုံးလာပြီဗုဒ္ဓနေ့လို့လမ်းစရာလမ်းမြတ်လမ်းကဆုံးလမ်းဖို့ကြုံဆိုပြီးတော့ဒီလိုဦးဇင်းကောင်းစီလေးတွေဖြည့်ပြီးတော့ဟောတယ်လမ်းပြည့်လေးကဆုံးလမ်းဖို့ကြုံဆိုပြီးတော့ဒီလိုလဲကောင်းစီလေးတွေဖြည့်ပြီးတော့ဟောတယ်ဒီနေ့တော့ကဆုံးလာပြည့်ဗုဒ္ဓနေ့မှာမြတ်ဗုဒ္ဓကိုဘာနဲ့ပူဇော်ကြမလဲလို့ဒီလိုတရားကောင်းစီပြီးပြီးတော့တရားဟောကြားလာကြရအောင်ဒီတရားမောပြီးရှင်းစွာနတ်တော်အနန္တ၅ပါးရှိကိုကြရအောင်အလုံးလိုက်ခွင့်ရှိဆိုဗုဒ္ဓကုံတော်မင်္ဂလာမျိုးကုသိုလ်မြတ်လို့ရှိကိုပါရင်ဘုရားဓမ္မကုံတော်မင်္ဂလာမျိုးကုသိုလ်မြတ်လို့ရှိကိုပါရင်ဘုရားတန်ခါကုံတော်မင်္ဂလာမျိုးကုသိုလ်မြတ်လို့ရှိကိုပါရင်ဘုရားဤဘာကုံတော်မင်္ဂလာမျိုးကုသိုလ်မြတ်လို့ရှိကိုပါရင်ဘုရားဆရာကုံတော်မင်္ဂလာမျိုးကုသိုလ်မြတ်လို့ရှိကိုပါရင်ဘုရားတာရောနှလုံးပြောကြောင်းတရကောင်းအပေါင်းတို့တာရောတရားနာနေကြပါရဲ့များတက္ကရမအပေါင်းတရကောင်းတို့တုံပင်တရားချစ်ခင်စိတ်ကောင်းဝင်ကြပါရဲ့ဆိုတဲ့သင်္တော်စဉ်ပရိသတ်အပေါင်းတို့သည်ပိဇာနန္ဒဂုဏဘုရားကောင်းတရားကောင်းတက္ကကောင်းနေမိကောင်းဖကောင်းဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစုံကုန်တော်နန္ဒတွင်ကိုဩနတာပြည့်စင်နေတိုင်းညစညတိုင်းအိတ်တော်လေးတလူရိတ်တမြေယုတိစွာရှိခိုးလိုက်ကြကုန်ရာတတိကဆုံးလာပြီဗုဒ္ဓနဲ့မှာမြတ်ဗုဒ္ဓကိုဘာနဲ့ပူဇော်ကြမလဲဖွာဖွင့်ဟောဆံပြာဒိတ်ခံမှန်ရင်လာကဆုံးတော်တော်များများရရတယ်နော်သစ္စာဘုရားဖွာမြင်တော်မူတာနဲ့ကဆုံးလာပွားပွင့်ဘုရားရှင်ပွင့်လာလေကဆုံးလာဟောတရားဥဒ္ဓမစကြဟောတာတော့ပါစလားဘုဒ္ဓဝင်တေသနာတော်ကြီးကိုဒီကြောတာရောင်းကြောင်းပါကပိလောပါလေ
ပုဒ်တော်ဒေသနာတော်ကြီးဟောတာလေကဆုံလာကြီးပျံလေဆုံတွေ့ကဆုံနေဘူးစံပြိနိဗ္ဗာန်စံလာလေကဆုံလာပြာတိခံသူမိတ္တရှင်ရေတိဘောကပြာတိခံယူလာလေကဆုံလာနော်ဖွားပွင့်ဟောစံပြာတိခံမှတ်ရလားကဆုံဖွားတဲ့နာဖွားတဲ့နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ကျေးဇူးတော်ရှင်လေဒီဇေရောပြားကြီးက ခုနှစ်နှစ်ပြန်ရှိခုမှာဆက်ဆိုထားတာတို့အမတ်တရားကုသိုလ်လက်ဆောင်စားဦးဆာမျက်နှာ88ခုမှာရှိတယ်နော်တန်ဒီယူကံဇေလာကြတော်မှာတက္ကရေ68ကျုံကဆုံလာပြီတောက်ကြနေဝေဘုရားရှင်ဗာဏိတလေးတန်ဒီယူကံဇေလာကြတော်မှာတက္ကရေ68ကျုံကဆုံလာပြီတောက်ကြနေဝေချမ်းပြေဆုံးဤလုံးမနေနိုင်မရှိလိုက်စုဖွာတော်မူသည် နတ်လူအောင်မြို့လမ်းပါကုမာတကရေ68ခုနှစ်ကဆုံလာပြီတောက်ကြနေတုံမဏိသာမောဤကျင်းတော်မှာတို့ဘုရားဖွားတယ်မဟီလိုက်စုမဟီဆိုတာမြေကြီးကိုပြောတာမြေကြီးတွေတုံဟီပြီးတော့အဲ့လိုဖွားတာလို့ပြောတာနော်မဟီလိုက်စုဖွားတော်မူသည်နတ်လူအောင်မြို့လမ်းပါကုဖွာပွင့်ပွင့်တာလေဘုရားဖြစ်တာလေကဆုံလား တို့ရင်ကြီးကို၆နှစ်ကျော်၍ခါတော်တပုံပွင့်ချင်းကြောင်ကဆုံးလာပြီစင်မင်းနေဝယ်မြေပရမေပလင်ပွေတဲ့ရွှေညောင်တို့ကြီးပြည်တန်ကြီးနဲ့မကြီးကြီးမျိုးနေတော်မို့လျက်ရှမ်းမျိုးခါပင်အမိုက်တင်းကိုအရှင်ပဲကြောင့်အလင်းပေါက်ကထွန်းတော်ဘုံတော်တောင်းလုံးကြော်သည်သုံးဘောလူတို့ကြီးပါကို တို့ရင်ကြီးကို၆နှစ်ကျော်ရင်တော့လည်းမှ၆နှစ်ဒုက္ခရစီရကျင်းတယ်ခါတော်တဖုံပွင့်ချိန်ကြောင်ကဘုရားပွင့်ဖို့ချိန်ကြောင်လာပြီဆိုတော့ဘယ်နေလဲဆိုရင်ကဆုံလာပြီစင်မင်းနေဝယ်စင်မင်းဆိုတာဘုရုဟုဘုရုစင်တောင်ရက်ခွင်စင်မင်းနေဝယ်ဘယ်နေရာလဲဆိုပြည့်ပရမီပလင်ပွေတဲ့ရွှေညောင်တော်ကြီးပြည်တန်ချင်းနဲ့ပရမီဆိုတာမြတ်တာပြည်ဆိုတာမြင့်မြတ်တဲ့ပြည်ဖြစ်တဲ့ ဘောဓိမင်းရှင်ကလည်းမာတဲ့ဘောဓိပင်အောင်ရှင်ညောင်တော်ကြီးဆိုတာဘောဓိညောင်ဝင်ကြီးရဲ့အောင်ဘီတန်ချင်းနဲ့မင်းကြီးကိုနေတော်မူလျက်ရံမြောခါမင်းအမိုက်တင်းကိုမာနရဲ့ရှင်ဒီကိုအဲ့ဒီအမိုက်တင်းတွေကိုအကုန်လုံးဘယ်လိုလုပ်ပြလိုက်လဲဆိုရင်အရှင်းပယ်ဖြောက်အလင်းပေါက်ကအကုန်လုံးရှင်းပြနိုင်တာဣတိတာယံဒီအတွင်းကဣတိတာယံအပြင်ကမာနရဲ့ အဲ့ဒါဒီရှင်းပြလိုက်ပြီးတော့အမိုက်တင်းကိုအရှင်ပဲဖြောက်အလင်းပေါက်ကအလင်းပေါက်ကဆိုတာသဗ္ဗညရဉာဏ်လင်းအောင်ရဘုရားဖြစ်သွားတာနော်အရှင်ပဲဖြောက်အလင်းပေါက်ကထွန်းတော်ဘုံတော်တောင်းလုံးကြော်သည်မြတ်စွာဘုရားရဲ့ဘုံတော်အနန္တတကူတော်အနန္တကံတော်ညာတော်အနန္တဟာဘယ်လောက်ထိကြော်သွားလဲစကြဝဠာတိုက်တဲ့တောင်းလုံးကြော်တာတဲ့တောင်းလုံးကြော်ဆိုတာအဲ့ဒါကိုပြောတာနော်တောင်းတော်ဘုံတော်တောင်းလုံးကြော
ူနဲ့မြန်မာတတ္တဝါတွေအားလုံးငြိမ်းချမ်းဖို့အဲ့ဒါဘုရားဖြစ်တဲ့ကဆုံလားပြည်ဘွားခွင့်ဟောဟောတာတို့မဟာဗုဒ္ဓဝိသေသနာတော်ကြီးကသူမြတ်စွာဘုရားဤကြောတာမျိုးတောင်းမှာတရင်တုံးနေတဲ့အခိုက်ဟောတာလည်းကဆုံလားပြည်စံပရိနိဗ္ဗာန်ဆန္ဒလည်းကဆုံလားပြည်နေပရိနိဗ္ဗာန်ဆန္ဒကြတော့ကျေးဇူးတော်ရှင်လက်ဒီဆရာတော်ဘုရားကြီးဆက်ဆိုတတ်တာတရားနဲ့စီဇောရွံ့ဤကသုံးပြည်ပုံတိုင်းတသောတိုင်းဝင်ကျွတ်ထိုင်တော်သူနတ်လူမြတ်မသတ္တဝါကိုခေမတော်သူဖောင်ကတို့ဖြင့်ဆောင်းဖို့ဤကဘယ်နှဝလဲဆိုရင်ဝါ၄၅အသက်ကဘယ်လောက်လဲဆိုရင်တက္ကာ၈၀ဆုံးပြည့်ကျွယ်ကဘယ်နှခုနဲ့လဲဆိုရင်ရှား၄၈တရား၄၈ခုနဲ့ရှား၄၈တက္ကရေဝေပေတိုင်းမှာလဲဆိုရင်နေမန္လာတိုင်းစံတိုင်းမယုံပေနေရာလဲဆိုရင်ကုတိနာယုံအင်းချင်းစုံ၌ပေလာလဲဆိုရင်ကစုံလာပြီအင်္ဂါမိဝေချမ်းပြေနေဖို့စံတော်မူသည်ဝန်းစုတောင်းလုံးကြော်တကူတရားမျက်စီစွန်ရွှမ်းလီကတရားဆိုတဲ့မျက်စီကြီးကိုစွန်ရွှမ်းပြီးတော့လိုက်ပြီးတော့ကြီးတာအဲ့နတ်ပြည်မှာလည်းဘုရားရှင်ဟောတယ်အောက်လူပြည်မှာလည်းဟောတယ်ဘုဆက်ကြောင်လာတိုင်တလုံးမှာရှိတဲ့တတ္တဝါတွေအကုန်လုံးကျွတ်စီခြင်းလုံးလို့ချမ်းသာစီခြင်းလုံးလို့ဆင်းရဲဒုက္ခကလွတ်စီခြင်းလုံးလို့
ဒီကတော့မြေပေါင်းပိုက်တသောင်းတိုင်ဝဲဆရာဝလာတိုင်တသောင်းကကျွတ်ထိုင်တော်သူနတ်လူမြတ်မှာတတဝါကိုကျွတ်တင်ကျွတ်လိုက်တဲ့တတဝါတွေကိုခေမသောင်းတို့ဖောင်ကတို့ဖြင့်မဂ္ဂင်တိဟူသောဖောင်ကြီးနဲ့မဂ္ဂင်ရှင်ပါကျန်တရားတွေဟူသောဖောင်ကြီးနဲ့ ဆောင်ဖို့ပြီကဖို့ပြီတဲ့နောက်ပိုင်းဘလောက်လဲဆိုရင်ဝါ၄၀ရံဝါ၄၀ကတက္ကရှိစေဝါရဝ၄၀ငါးဝါတက္ကရှိစေစုံပြည့်ကြေကရံ၄၀ရှိတက္ကရေဝေအေမလာတိုင်းစံတိုင်းမရောက်ကုတိနာယုံအင်းရင်းစုံနိုင်ကဆုံးလာပြီအင်္ဂါနိဝေချမ်းမြေ၄ခုစံတော်မူသည်ဝန်းစုတော်လုံးကြော်ရေကိုဘုရားရှင် ပရိနိဗ္ဗာန်ပြုတာကဆုံးလာပြီဖြွားပွင့်ဟောဆံဓာတိကန္တာလည်းကဆုံးလာပဲလို့ဒီလိုဆိုရနော်အဲ့ဒါဆိုတော့ကဆုံးလာပြီဗုဒ္ဓတေကိုအများကြီးသူရုံးပိတ်အလုပ်ပိတ်တဲ့ဇေပိတ်တဲ့ရက်အဖြစ်ဘုံဘူးကြီးအော်လကွာသူကတောင်းဆိုသူကပရမတော်နာပါဒာကျောင်းနောက်ခရိယံပါဒာနောက်ဟူပါဒာဝင်ဒီပါဒာဝင်လိုက်လေ့လာရင်လည်းနောက်ဒုဗုဒ္ဓပါဒာကိုသွားပြီးတော့တက်ဝင်တယ်ပေါ့ တော့မှပြီးတော့ဒီတက်မှာဒီအကြောင်းအရာပြောမယ်လို့စဉ်းစားမထားလို့ပါခုနှစ်တွေပါလိမ့်မယ်မတန်းတော့မှရေးထားတာရှိတယ်အဲ့ဒီဘယ်နှခုနှစ်မှာသူကဘုရားဘာသာဖြစ်တက်ဝင်တယ်နောက်သူတိတိငါရောက်တယ်ရောက်တဲ့အခါမှာသာသနာအလံကိုကျောင်းကြီးတော်၆ပါးနဲ့နီလာပိတ္တလောဟိတဆိုတဲ့အကြောင်း၆မျိုးနဲ့ကျောင်းကြီးတော်၆ပါးကိုရည်ညွှန်းပြီးတော့သာသနာအလံကိုလည်းအကြောင်း၆မျိုးနဲ့တည်ထောင်တဲ့ကဆုံးလာပြည့်နေပ
ဒီနေ့အဖြစ်သတ်မှတ်ဖို့အများကြီးတို့ယုံပိတ်လုံပိတ်စသည်ဈေးပိတ်အဲ့ဒါတွေပိတ်ဖို့ပြည်တိရှာအစိုးရအစီအမံသူကဆိုတင်နေတယ်နောက်အားလုံးအားလုံးနိုင်ငံတကာကပ္ပလုံပိတ်တဲ့ရှုံပိတ်တဲ့ရဲ့အဖြစ်ပစုံလာမြင့်တွေကိုသတ်မှတ်ပြီးတယ်တို့မြန်မာပြည်မှာကြတော့စတ္တသင်္ကယနာတင်တဲ့ပွဲမှာပထမဦးဆုံးသာသနာအဲ့ဒီတူတီထောင်တဲ့တူတီထွင်တဲ့အဲ့ဒီသာသနာအနာကိုစပြီးတော့တီထွင်တယ် ဘလူလောက်တာလဲဆိုဘူးကြီးအော်လကောခန့်ငယ်နေတဲ့သူတော်တော်တို့ဘာသာရေးနိုင်စားပြီးတော့ဒီသန္ဓရဏထူတော်နာလဲရောင်ကြီးတော်၆ပေါင်းရင်ညွန့်ဒီလာပိတာလောဟိတဆိုတဲ့ရောင်ကြီးတော်၆ပေါင်းရင်ညွန့်အဲ့ဒါကဆုံးလာပြည့်နေပတ်သက်တဲ့ဆက်ဆက်တဲ့အကြောင်းအရာပေါ့ဒီမှာကဆုံးလာပြည့်ဘုရားနေမှာတရားရှင်ဘာနဲ့ပူဇော်မလဲဆိုပူဇော်တာနဲ့ပတ်သက်ပြီးတော့သူမင်္ဂလာသုံးမှာရှိတယ်လीပူဇာစပူ
ရှိရအာတိဝနာဇဗာလန္နံပန္တိတာနေဇဒီဝနာဥဇာဇဥဇာနေယနံဣဒံမင်္ဂလမௌတမံဆရာဤတကုံးထုံးမြတ်ကအားတော်ရေးထားတာလေအားလုံးရမယ်ထင်တယ်နော်လူမိုက်ဆိုလျင်ရှောင်းသွေလွဲ့လို့မမီဝဲနဲ့ခင်အောင်လေပညာရှိကိုအရှိတွဲ့လို့မိဝဲစီကမိယူစေ သုံးပါးရတနာမြတ်မိဘများနဲ့ဆရာသမားကိုပူဇော်လေးချမ်းသာကိုပြည့်စက်စံရည်မျော်သွေးတုံးပြည့်ပြီအေဒါမဘုရားဝါဒကပ္ပမင်္ဂလာပြီတရားအဲ့ဟောစရာမရှိဘူးသူတို့အဲ့ဒါဆိုခိုင်းမဆိုဘူးသူတို့လည်းစင်ပြေကိုလည်းစင်ပြေ ပူဇာစပူဇာနိယံနဲ့အိတံမင်္ဂလာမௌတမံပူဇော်တဲ့ပူဇော်ထိုက်တဲ့သူတွေပူဇော်ရမယ်တဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့သူစာထဲမှာဘယ်လိုရှင်းထားလဲဆိုရင်ပူဇဏံအရဟံတိတိပူဇနေယပူဇဏံပူဇော်ခြင်းကိုအရဟံတိထိုက်ကုန်၏ဣတိတ္တဝါထို့ကြောင့်ပူဇနေယပူဇနေယမြည်တယ်တဲ့ပူဇော်ခြင်းကိုထိုက်တဲ့သူတွေကဘယ်လိုတွေလဲဆိုရင်တကယ်တကိနေယဆိုတဲ့လူကံထိုက်တဲ့တန်ဃာတော်တွေရတနာ 3 ပါးပြီးပါဆရာကိုကြီးအမကြီးဦးကြီးဦးလေးဒေါ်ကြီးဒေါ်လေးစတဲ့ပုဂ္ဂိုလ်အသက်အရွယ်ကြီးရင်တဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကပူဇော်ခြင်းကိုခံထိုက်တဲ့ပုဂ္ဂိုလ်ပဲတဲ့ပူဇော်ရခြင်းရဲ့အကျိုးအနေနဲ့ဗာရလဲဆိုရင်အဘိဝါဒနာသင်္ဍိတသိစ္ဆာဥဒ္ဒါပဇာယိသောစတ္တရောဓမ္မဝတ္တံတိအာယုဝနသုခံပနအာယုအသက်ရှင်မဲဝနစင်လမဲ
دوكا هو سي نبا چند آمين بلا قوانيا قومين جلو جو يا بوزا رانا بدا بيرو ميو صاحب يا قا بوزا يا دي مالو بوزا يا أميدا بوزا نه دماء بوزا ويوا مير أميدا بوزا سرانا بيزي وطن نه بوزو ران نا بدي بدي بوزا اجن پين بوزو جين بوزا يا بيزي وطن نه بوزو ران بدي بوزا سرانا اجن نه بوزو يا دماء بوزا بو نو أميدا بوزا نه دماء بوزا بوزو جين نه ميو شير بوزو جين بنا ميو شير ညောဗျာကဘုဇောခြင်းနှမျိုးတွေတဲ့ဘုဇောခြင်းနှမျိုးတွေမှာတဲ့အာမိတဘုဇာတဲ့ဓမ္မဘုဇာကိုပို့ပြီးတော့နှစ်တက်တယ်လို့ဒီလိုဆိုရနော်ညောဗျာပရိနိဗ္ဗာန်ပြုကံဒီနောက်ဆုံးလ ీల ကျိုးစည်းဝေးထိုင်ကြတယ်ဘလို့လုံးမလဲဆိုပြီးတော့တချို့ကဘုရားနာမဝေယဝဇ္ဇတွေတိတ်ပြီးတော့လုံးကြတယ်ဘုရားနာမကွဲမကွာပဲနဲ့သေဇောဘုရားရှင်အတွက်လိုအပ်တဲ့ဝိကြီးဝင်ငယ်ဝေယဝဇ္ဇတွေလုံးတယ်အဲ့ဒီအထက်မှာအရှင်အတ္တဒတ္တယေအရှင်တိတ်တယေအရှင်ဓမ္မာရမယေရဟန်းတော်၃ပါးရဟန်းတော်ပတ္တပါနဲ့အဲ့ဒီရဟန်းတော်၃ပါးကဘုရားရှင်ပရိနိဗ္ဗာန်ဆံလို့မယ်ဆိုတာသိတော့ မာရုမာတဲ့အသောတရားတွေကမကုန်သေးဘူးတဲ့ဘုရားရှင်ကမကွယ်လွန်ဘူးပရိနိဗ္ဗာန်မပြုဘူးအသောတရားမကုန်သေးဘူးဆိုတာကာမသောဘောသောဒိဋ္ဌသောအဝိဇ္ဇသောအသောတရားနေပါကိလေသာမကုန်သေးဘူးပေါ့ဉာဏ်တော့မဖြစ်သေးဘူးပေါ့အတော့အသောတရားမကုန်သေးဘူးတဲ့ဘုရားရှင်ကပရိနိဗ္ဗာန်ပြုတော့မယ်တဲ့လိလဘယ်လိုတော့ဘုရားရှင်မကွယ်လွန်ဘူးအသောတရားကဘာလို့ကျူးစမ်းကြမယ်လို့တချို့ယန္တရား တပါးချင်းတပါးချင်းအနာမောင်ဝိယဝဆက်လို့အဲ့ဒီရဟန်းတော်၃ပါးကြတော့တပါးချင်းတဏှာစီမှာကွဲပြီးတော့ရဟန်းတရားအထုတ်တယ်အဲ့လိုရဟန်းတရားအထုတ်တော့အခြားသောရဟန်းတရားဝိယဝဆက်လုပ်ကြတဲ့ရဟန်းတရားအာဒီကိုယ်တော်၃ပါးတော့ဝိယဝဆက်လည်းမလုပ်ဘူးဉာဏဝိယဝဆက်လည်းမလုပ်ဘူးဆိုပြီးတော့ဘုရားရှင်သွားပြီးတော့လျှောက်တယ်လျှောက်တော့မြတ်စွာဘုရားရှင်အဲ့ဒီရဟန်းတော်၃ပါးကိုခေါ်တယ်တဲ့အဲ့ဒ
أري دوم ما قوم يزور يشين كوبيرو كدارو أري لو أري لو دمياري دي لو نام أويا وساري جبوا ما قام أبي يا بريني بنتي ما ملو أويا وساري سويني جاره تلو تلو رنيا ما دوان نيبيرو كوبا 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 ديا أتو ديسرا هو دلال ميرو يشين هو باره سر جام يشين مينو يانو ليا وانكنيارو يشين تيجوري نه ငါဘုရားကိုအာမိတပူဇော်ဖြင့်ပူဇော်ယုံညံ့တဲ့ငါဘုရားအပေါ်မှာချစ်ရမရောက်ဘူးတဲ့ဓမ္မပူဇံဖြင့်ပူဇော်မှတာငါဘုရားအပေါ်မှာချစ်ရရောက်တယ်ဆိုပြီးတော့ဒီတော့မိတ်ငါဘုရားကိုတကယ်ယုံကြည်တယ်တကယ်နေစားတယ်ဆိုလို့ရှိရင်ငါဘုရားမိတ်တဲ့ဓမ္မနဲ့ပူဇော်အဲ့ဒီဓမ္မပါလဲဆိုရင်မကောင်းမှုရှောင်ကောင်းမှုဆောင်ပြုအောင်စိတ်ကိုထားမကောင်းတာမလုပ်နဲ့မကောင်းတာမလုပ်တာဘုရားကိုပူဇ
ဒီစပါးကြည်တရားဖြစ်တဲ့သမာဓိကြည်သမာသင်္ကပ္ပသမာဝါစာသမာကမ္မန္တသမာဓိကြည်အမြင်မှန်မှန်ကန်ကန်ကြည်တယ်အပေါင်းကျန်အပေါ်မှာလည်းမှန်မှန်ကန်ကန်မြင်ရတယ်ဒီရုပ်သဘောနံသဘောအဖြစ်သဘောအပြည့်သဘောကိုလည်းမှန်မှန်ကန်ကန်မြင်အောင်ကြည့်သမာဓိကြည်သမာသင်္ကပ္ပမှန်မှန်ကန်ကန်ကြံစီရသမာဝါစာမှန်မှန်ကန်ကန်ပြောရမယ်သမာကမ္မန္တမှန်မှန်ကန်ကန်လုပ်ရမယ်သမာအာဇီဝအတ္တမေဝံကြောင့
ဟိုလုံးလုံးဝရိယမမကန်ထားမယ်တကယ်ကောင်းတဲ့နေရာနေမှာမမကန်ကန်ထားတုတိယတခါတခါကျတော့ကောင်းတဲ့နေရာကျတော့ဝရိယမရှိဘူးတရားအထုတ်ပဲစီဝါလုံးပဲကြောင်းတဲ့ပဲဆိုရင်ဝရိယမရှိဘူးနော်ခင်းစောပဲဘာလို့လဲဆိုဒီဝရိယတဲကောင်းတာဒီဝရိယကလေးပေါ့စားတယ်ဒီဝရိယတဲကောင်းတာအဲ့ဒါကျတော့တမ္မာဝါယမမဟုတ်တော့အမေမအေးမဘာလို့ကြည့်အာသာမိတယ်မျိုးလုံးချင်းစကားပြော သမဝါယမသူသားလုံးလဝရိယရှိနေကျူသားတယ်ပေါ့သမဝါယမနောက်သမာတတိတတိနဲ့မမကန်ကန်ထားသမာသမာတိသမာတိနဲ့မမကန်ကန်ထား
ara du ri tia athaut de du ri so lo ti de no tamadeji tamadenga ba tamadeji tamadenga ba tu a pinya ma kin na ba tamadeji tamadenga ba ba ma kin le pinya ma kin tamawasa tamagamanda tama adiwa tila ma kin dau ma tamawasa so da mama gan gan pyo da lo ko thain na tamagamanda so da mama gan gan lo da ku ko thain na သမဝါစာ သမကမ္မနာ သမအာဇီဝ အတမေဝမ်းကြောင်းလဲ မမကံကံ ကျွတ်လောက်တာကြတာ ကိုယ်နဲ့နှုတ်ကိုထိန်တာ အဲ့ဒါကြတော့ ဘာလဲဆိုတော့ သီလမက္ခီ သီလဆိုတာ ကိုယ်နဲ့နှုတ်ကိုထိန်ထိန် ဆောင်ရှောက်ရတာကို ဆိုတော့ ပညာမက္ခီယ 3ပါး သီလမက္ခီယ 3ပါး နောက် သမဝါယမ 3လဝရိယ မမကံကံ ထားတာယ သမတတိ တတိယ မမကံကံ ထားတာယ သမသမာရိ သမာရိယ မမကံကံ ထားတာ အဲ့ဒါကြတော့ သမာရိမက္ခီယ 3ပါး ပေါင်းလိုက်ရင် ပညာမက္ခီယ 3ပါး သီလမက္ခီယ 3ပါး သမာဓိမက္ခီယ 3ပါး ပညာ သီလ သမာဓိ တို့ အစဉ်တိုင်း ခေါ်တော့ သီလ သမာဓိ ပညာ လို့ ခေါ်တယ်နော် အဲ့ဒါဆိုတော့ တို့ သီလ ဆောက်တည်လိုက်တာနဲ့ တိုင်တိုင်းနဲ့ သီလမက္ခီယ 3ပါး ကျင့် သုံးမိသား ဖြစ်သွားတယ် သမာဓိမက္ခီယ 3ပါး နဲ့ တို့က သမာဓိ ထူထောင် သမာဓိမက္ခီယ 3ပါး နဲ့ သမာဓိ ထူထောင် သမာဓိ အသားတက်အောင်လုပ် သမာဓိ အကောင်အောင် လုပ်ပြီးတော့ ပညာမက္ခီယ ပါနဲ့ ခန္ဓာရဲ့ အဖြစ် သဘော အပြတ် သဘော မမြဲ သဘော စင်းရဲ တဲ့ သဘော အဆုံး မရ တဲ့ သဘော အိစ္ဆ ဒုက္ခ အနတ္တ အဲ့ဒါကို ပြည့်ပြည့် ပြည့်တဲ့ သဘော အဲ့ဒါကို မြင်အောင် ရှု နော် ဒီ မက္ခင် 7 ပါး အကျင့် တရား ကျင့် နေ တဲ့ မြတ် ကသနာ ပါလော အတုံ ကြောင့် လောကော အရန္တိ အတ္တ လောက မှာ ယန္တာ ဘယ် တော့ မှ မရှိ သုံး ဘူး လို့ ဘုရား ရှင် ဒီလို မိတ် ဒီ မက္ခင် 7 ပါး အကျင့် တရား ကို ကျင့် နေ တဲ့ မြတ် ကလပ် ပါလော ငါ ဘုရား ရဲ့ သာသနာ မှာ ဘယ် တော့ မှ ယန္တာ မရှိ သုံး ဘူး အဲ့ဒါ တွေ့ နေ တဲ့ ကျင့် ဖို့ ပဲ တို့တာ နော် သောသော မက္ခင် 7 ပါးကို ချုပ် လိုက်ရင် သီလ သမာဓိ ပညာ ဒါ ပဲ ရှိ တော့ တာ နော် ဒါ ပဲ ရှိ တော့ သောသော မြတ်ရှင် ကိုယ်တော် မြတ် ကြီး ရဲ့ သောသော ယဟန် တော်တွေ ချီး ကျူး တယ် တဲ့ အဲ့ဒီ ယဟန် တွေ ကလည်း မကြောက် ခင် ယဟန် တာ ဖြစ် သွား တာ ဟုတ် ဒါ မှ ငါ ဘုရား ကို ဓမ္မ နဲ့ ပူဇော် မှ ငါ ဘုရား ကို တကယ် ပူဇော် ရ ရောက် တာ ဆို ပြီး တော့ ဒီ လို မိတ် တယ် နောက် မိရိတော် ဂௌரவ ကြီး ဆို တာ တို့ အားလုံး ကြား ဘူး တော့ မိရိတော် ဂௌரவ ကြီး ပရိနိဗ္ဗာန် ပြု ခရင်း မှာ ပရိနိဗ္ဗာန် ပြု တော့ မယ် ဆို တော့ လူ တွေ ကငိုလိုက်ကြတာ အမျိုးသမီးတွေဆိုတော့ငိုလိုက်ကြ အဲ့လိုငိုပြီးတော့သူ့ကိုလာပြီးတော့တောင်းပန်ကြ အချောင်းတွေ ချောင်းတွေ အိုင်တွေထဲမှာရှိတဲ့ရေတွေဟာတဲ့ ရစ်ထဲကိုအကုန်လုံးစီးဆင်းသွားတယ် ရစ်ထဲမှာရှိတဲ့ရေတွေကလည်းမဟာသမုဒ္ဒရာကြီးတွေစီးဆင်းသွားတယ်လို့ပဲတဲ့ ဘိက္ခုနီမချောင်းမှာရှိတဲ့သူနဲ့အတူတူသရေသုံးပေါ်ဖြစ်တဲ့ဘိက္ခုနီမလည်းအကုန်လုံးဟာအဲ့ဒီနဲ့တနေတဲ့ဘိရွတ်တော်ကြီးနဲ့အတူတူပရိနိဗ္ဗာန်ပြုမှာဆိုတော့အကုန်လုံးပရိနိဗ္ဗာန်ပြုဖို့အတွက်ကြွသွားတာ ကျောင်းပေါ်မှာဘယ်သူမှမရှိတော့ဘူးဘိက္ခုနီမတွေဘယ်သူမှမရှိတော့အကုန်လုံးရဟန္တာတွေကိုပရိနိဗ္ဗာန်ပြုတော့မယ်ဆိုတော့ဒီလိုဆင်းသွားကြတာဒီလိုပရိနိဗ္ဗာန်ပြုဖို့ဘုရားရှင်ကိုယ်တော်မြတ်ကြီးသွားလျှောက်တော့တယ်အဲ့ဒါလမ်းမှာလူဖြစ်တဲ့ပုဂ္ဂိုလ်တွေကတားကြတာအမျိုးသမီးတွေကဆိုရင်တားကြတာအမျိုးသမီးများရဲ့အရှင်သခင်ဖြစ်တဲ့အမျိုးသမီးများရဲ့ဂုဏ်ကြီးရှင်ကြီးဖြစ်တဲ့ဘုရားရှင်ရဲ့အမေဖြစ်တဲ့ဂုဏ်ကြီးရှင်မကြီးရဲ့ပရိနိဗ္ဗာန်မပြုပါနဲ့အိုးဆိုငုံငုံပြီးလျှောက်ကြကိုယ်ကိုပြီးချော်တော့သူတို့တရားတွေဟောပြပါအောင်တရားတွေပြပါအောင်တရားတွေသင်ပေးခဲ့ပါအောင်ဆိုပြီးတော့ဘုံဘုံလျှောက်တော့မိတို့တော်ဘုရားပြောတဲ့စကားလုံးကိုဉာဏ်ကြိုက်ဘယ်လိုပြောလဲဆိုသာစီမယိတယံအဋ္ဌယတိစတိကတိညုတသတ္တမတိတိယသဗ္ဗကရောဒဝိရိယံဇာနံသာစီမယိတယံအဋ္ဌယတိစတိကတိညုတသတ္တမတိတိယသဗ္ဗကရောဒဝိရိယံဇာနံသာစီမယိတယံအဋ္ဌသာစီအကယ်၍များတရားသာစေမယိတရားအထိငါ့အပေါ်မှာအကယ်၍များမင်းတို့တွေ့တာလေဆိုရင်တဲ့တန်ရုံးရှင်ဖြစ်တယ်ဆိုရင်တဲ့ငါ့အပေါ်သနာငဲ့ညာကြတယ်ဆိုရင်တဲ့ယတိစတိကတိညုတာငါပြုခဲ့မှုတဲ့ကျေးဇူးတွေကိုမင်းတို့အတိအမှန်ပြုသေးတယ်ဆိုရင်တဲ့သူ့အပေါ်မှာတကယ်ပဲကျင်နာကြတယ်သနာကြတယ်တန်ရုံးရှင်ရှိကြတယ်ကြီးညိုကြတယ်ဆိုရင်ယတိစတိကတိညုတာသူပြုခဲ့မှုတဲ့ကျေးဇူးတွေကိုမျိုးသမီးတွေအတွက်ဘိက္ခုနီသာသနာရအောင်လှူလျှောက်ခဲ့တာနော်ဘိက္ခုနီသာသနာရအောင်လှူလျှောက်ခဲ့လို့ဘိက္ခုနီဆိုတာဖြစ်လာတယ်ဘိက္ခုနီညာနဲ့တော့ဘိက္ခုနီအနယ်ဝင်ဖြစ်တဲ့သာသနာ့ဦးတည်လက်ရှင်ဆိုတာဖြစ်လာတယ်သူ့ရဲ့ကျေးဇူးတွေရှိတယ်သူ့ကျေးဇူးတွေကိုအကယ်၍များနားလည်ကြတယ်ဆိုရင်တဲ့သူ့ကျေးဇူးတွေကိုအတိအမှန်ပြုကြတယ်ဆိုရင်တဲ့ယတိစတိကတိညုတာငါအပေါ်မှာတကယ်လို့ငါကျေးဇူးတွေမင်းတို့လက်ခံကြတယ်အတိအမှန်ပြုကြတယ်ဆိုရင်တဲ့တတ္တမချစ်ကြည်ရတတ်ပါသဗ္ဗံမင်းတို့အကုန်လုံးကတတ္တမတိတိယံသူတော်ကောင်းတရားတွေတတ်တယ်တတ်တယ်လောက်ကြံစမ်းပါတဲ့
ဘလို့လို့မလဲဆိုကောဋ္ဌဝရိယံဉာဏ်ဉာဏ်ဉာဏ်နဲ့ဝရိယံဝရိယကြီးမှမှာထားပြီးတော့ကောဋ္ဌထုတ်ကြစမ်းမှာဒါပဲမှာကျန်တဲ့မမအောင်နော်ကျန်တဲ့မမအောင်ပါမှာလဲဆိုတတ္တမတိတိယတတ်ပါသူတော်ကောင်းတရားကြီးကျင့်ကြစမ်းမှာအဲ့ဒါဆိုရင်ငါ့ကိုတကယ်ချစ်တာပဲတဲ့အဲ့ဒါဆိုရင်ငါကျေးဇူးတွေကိုတကယ်တည်တတ်တာပဲမိဘနဲ့သာသမီရှုတော်ရှိကြည့်မယ် မိဘနဲ့သာသမီကိုကြီးပွားအောင်တိုးတက်အောင်ချမ်းသာအောင်ပညာတွေဘယ်လောက်သင်ပေးပြီးပစ္စည်းဥစ္စာတွေဘယ်လောက်ပဲအရင်အတီးတွေလောက်ပေးပြီးလုပ်ငန်းကြီးတွေဘယ်လောက်ပဲထူထောင်ပေးပြီးနော်အဲ့ဒီကလေးပုံမှာမိဘဆိုတဲ့သာသမီစောင့်ရှောက်တဲ့တောင်းရရှိပြီးသားမယ်ဒီလိုစောင့်ရှောက်ပြီးမယ်ဒီသာသမီကဒီဖေးတဲ့အမေတွေကိုတတ်တယ်တည်းများပြန်ပြီးတော့တလောက်ဒိန်တရားပေးပေးမယ်လွှင့်တူမယ်နော်ဒါအများကြီးပ
သားသမီးရအမျိုးမျိုးမိဘကိုစိတ်ဆင်းရဲစေတယ်။အာရင်မိဘသူဒီသားသမီးနဲ့ပတ်သက်ပြီးတော့ယုံယောက်ခိုင်းယောက်မျိုးမျိုးသွားပြီးတော့ဖြည့်ရှင်းရအမျိုးမျိုးစိတ်ဆင်းရဲနေရတယ်ဆိုလို့ရှိရင်နော်အဲ့ဒါတကယ်ချစ်ရမရောက်ဘူး။သို့သောပစ္စည်းနဲ့ပူဇော်တာတတ်တတ်နော်။တခါတော့ဥစဉ်တကမကြီးတယောက်ကိုတရားဟောရင်းနဲ့ပြောဦးတယ်။သားလေးတယောက်ရှိတယ်။သားလေးတယောက်ကပြောမကောင်းဆိုမကောင်းဆိုမကောင်းဆိုတော့တကမကြီးလို့တကမကြီးရဲ့သားကတကမကြီးကိုတလားကိုသိမ့်တရားကိုဖို့ပေးတာရဲ့လို့သူလိမ့်လိမ့်မမာနဲ့သူစီဝါရင်းနဲ့သူရှားနေတာရဲ့လို့နော်အဲ့ဒါဘယ်ဟာကြိုက်လဲလို့ဆိုတော့ရှင်ဘုရားရဲ့တဲ့ပြောတော့အမှုရတယ်ရှင်ဘုရားရဲ့မလိုပါဘူးဘာမှမလိုပါဘူးတရားလည်းမလိုပါဘူးဘာမှမလိုပါဘူးသူသာကောင်းကောင်းမဝင်နေပါတယ်ပြီးတော့ပြည့်စုံပြီဘယ်ပြီးပါ့မလဲဒီတိုင်းကဒီသားသမီးစီကဘာပြန်ရမှာမယ်ဆိုတာတည်းရရမရရနော်ဒီကလေးကလိမ့်လိမ့်မမာရှိတယ်သူစီဝိုင်းသူရှာတဲ့သူခြေတော့ပေါ်သူရက်တည်နိုင်တယ်မိဘအရေးကိုခိုးနေတာမျိုးမဟုတ်ဘဲနဲ့နော်သူ့အရေးကိုသူခိုးပြီးတော့ရက်တည်နိုင်တယ်ဆိုလို့ရှိရင်မိဘကလည်းသားသမီးတကယ်ချစ်တယ်ဆိုရင်ကိုလောင်ရိတ်ဘယ်တော့မှမမီးစီကိုလောင်ရိတ်မီးတယ်တော့အစင်မပြေဘူးတို့ဗမာတွေမှာတော့များများတွေ့ရတယ်ကိုနေရာသွားအစိမ့်မချဒီနေရာသွားအစိမ့်မချသမင်းသားလည်းမိဘပါမှဘယ်ဘောတို့အဲ့ဒါသတိထားဟိုမှာကြောက်ရောက်နေတော့သူအစင်မပြေသင်္ကန်းလည်းသူ့ဘာသူလျှော်တတ်တယ်သူကသူထမင်းစားတယ်အိမ်မှာသူအဝိချော်ပြရတယ်နဲ့ဟိုဟာလုပ်ပြရတယ်အဲ့ဒါမိဘသားသမီးကိုဒါဖြစ်စီရရောက်တယ်တကယ်ဖြစ်စီရရောက်တယ်အဲ့ဒါလုပ်ပြတာတချို့ကိစ္စတွေသူလုပ်ပြတာတော့အရှင်းပြတယ်မှာအိမ်မှာကျတော့ဟိုးသွားပြီးတော့အဲ့ဒါမိဘလောင်းရိတ်ဘယ်တော့မှမမီသူ့ရိတ်သူ့ရိတ်သူပုံကိုနိုင်ပါစီနော်သားသမီးကိုမိဘတကယ်ချစ်တယ်ဆိုရင်ကိုလောင်းရိတ်ဘယ်တော့မှမမီစီသူသားသမီးလေးတွေကအမေပါမအပြင်းသွားရင်အမေပါမထမင်းစားရင်အမေပါမကြောင်းတရရင်အမေနေနေကြွေးမှအဘလုံးဆိုတော့မိမကိုတွေ့တာလားတွေ့တာလားတပိုင်းနေတွေ့တာလဲစိတ်ကတော့တပိုင်းနော်ဟိုမှာသူ့ဘာသူသင်္ကန်းလေးလျှော်တတ်တယ်ချင်းနေကောင်းတယ်ဟိုမင်းလည်းသင်္ကန်းကြီးလျှော်နေတာပြီးတော့တရားထိုင်နေတာဘလောက်ကောင်းတယ်ဒါပေမဲ့လူကြီးမိဘနဲ့သားသမီးရှိတော့ကြည့်မယ်ဆိုတော့မိဘတော့ကိုမွေးထားတဲ့သားသမီးဆိုတော့ဘယ်အရွယ်ကြီးပြီကလေးပဲပေါ့ကလေးတို့ပဲမြင်တော့ဆောက်ရှောက်ချင်တာပေါ့ဒါပေမဲ့တကယ်သားသမီးကိုမိဘကချစ်တယ်ဆိုရင်ကိုလောင်းရင်ဘယ်တော့မှမပြီးစီသူ့ဘာသူရက်တည်နိုင်ရမလဲသူ့ဘာသူရက်တည်နိုင်အောင်ကိုကမောမှန်ပေးရမြင့်တယ်ပေးရဆောက်ရှောက်ပေးရဒါဥစဉ်လိုလက်တီတိုင်းပဲနော်ဥစဉ်အိန္ဒိယသွားမယ်အကြောင်းတော့တက်မယ်ဆိုတော့စိတ်မချဘူးအင်းပုံစံနွဲ့နွဲ့နှောင်းနှောင်းလေးနဲ့မယ်နော်ဟိုကြကိုကကိုတပြင်းချက်စားရမယ်အကြောင်းကလည်းသွားတက်ရမယ်အစီအပြေပါမလားဆိုပြီးတော့လှုပ်လိုက်တော့လည်းဖြစ်သွားတယ်ဘလို့မှထမင်းငတ်မခံဘူးနော်ငငယ်တဲ့သင်္ကန်းစီးတယ်အထွေဘလို့လာချက်တယ်ဒါပေမဲ့သမီးကောင်းဝင်ထူတာဘုရားတကပြည့်ရင်ပြည့်မယ်နောက်ကြတာရှင်ကြီးကောင်းတာတရားရွှေတောင်ဒေါက်တာအက္ခသာရဘိယုံသားဆိုတော့ဥဇဏသီရိဘိယုံသားလို့လည်းဟောကမင်္ဂလာသီရိရဲ့ဟောဥဇဏသီရိတို့ဒါသင်္ကန်းချင်းတွေတို့ကသူတို့ကအရွယ်လေးတူတယ်လည်းပဲသူကဥစဉ်အရင်ရောက်တာကိုအိန္ဒိယသူရောက်တာဆိုတော့ဥစဉ်အရင်ရောက်တာဆိုတော့သူကအက္ခသီရလည်းမင်းကရွှေတောင်ရွှေတောင်ဘုရားသီးနှက်ပြမယ်မရှိတော့ရှိတော့ကောက်ဆဲတော့ဘာလို့ငါတို့ရှိတော့နာမည်ကြီးတယ်ငါလည်းရမင်းစားတယ်ရှိတော့ခရီးသီးနဲ့ပြမယ်ဆိုတော့အဲ့ခရီးသီးကိုဘာမှလည်းမတွေ့ဘူးသူဘာတွေလုပ်တယ်တော့မသိပါဘူးကိုကြည့်တာစားတဲ့တာတွေ့တယ်စီးတဲ့တာတွေ့တယ်အဲ့ခရီးသီးတွေကိုရေရဒီခရီးသီးကိုသူကခရီးသီးမြုပ်လောက်ကိုရေထည့်လိုက်ရေထည့်ပြီးတော့အဲ့ခရီးသီးထည့်တယ်ခရီးသီးထည့်ပြီးတော့စားလေးနဲ့ထည့်တယ်စီးလေးနဲ့ထည့်တယ်ပြည်နေပြီကျန်းဒီလူလည်းလူရောတယ်မင်းအရာရွှေတော်ကျန်းဒီနဲ့စားရှိတယ်ကျန်းဒီရုပ်သူဟာအယောင်စစ်လို့
စီနဲ့စားပဲတဲ့လားတရားစင်းမကြည့်အဲ့ဒါနဲ့ကုတတိကိုမမေ့ဘူးရှင်တော်ဘုရားသီးနဲ့ကိုရီလဲဒီနေ့မှချက်ပြီးတော့ဘုရားသီးနဲ့မမသိဘုရားသီးပြုံးမမသိကျုပ်ကကြော်တဲ့အခါမှာပါမမသိကျုပ်ပြုံးမမသိကျုပ်ဖို့မမသိဒါမျိုးတွေဖြစ်အော်ကြာလာတော့တော်တော်လုံရင်လုံရင်နဲ့ပထမတော့ပြက်တာဘောဟင်းနေပြက်နောက်ကြတော့အခြေကြီးကောင်းကောင်းသားဆိုလိုတာတော့ဦးဇင်းဘိုးကောင်းဆရာတော်ဘုရားကြီးကိုပါပြီးတော့ချောင်းတက်တော့မယ်ဆိုတော့ရှောက်တယ်ဆရာတော်ကြီးဆရာတော်လို့တပြည့်တော်အိန္ဒိယကိုချောင်းသားတက်မလို့ဘုရားလို့ပါမှမလဲလို့ဆိုတော့ဆရာတော်ဘေးရောက်ရောက်အဝေးရောက်ပြီးဆိုရင်ခုခုကိုထိန်ကိုကိုကိုဘာနဲ့ထိမ့်လဲဆိုစီကန်းနဲ့ထိမ့်ဦးဇင်းစီကန်းနဲ့ထိမ့်ဘလို့ထိမ့်လဲဝီနီစီကန်းဆိုတာတော့ဘုရားရှင်ဟောတာပါပြီးသားပေါ့ဒါပေမဲ့ကိုကကိုစီကန်းနဲ့ဘဲချင်းကအိယာထားဘဲချင်းအိမ့်မယ်ကိုကကိုအချိန်စရာကတ်ဘဲချင်းအိမ့်မယ်ဘဲချင်းလမ်းလျှောက်မယ်ဘဲချင်းပြန်သွားမယ်ဘဲချင်းစားချက်မယ်ဘဲချင်းကြောင်းတက်မယ်ဘဲချင်းဘာလုပ်မယ်အဲ့မှပါပြီးသားဘဲချင်းနားမယ်ဘဲချင်းဘာလုပ်မယ်အကုန်လုံးအဲ့တိုင်းအချိန်စရာကြည့်လိုက်တာမှဒီချင်းဘာလုပ်အောင်မှာပဲဆိုအဲ့တိုင်းကိုကိုထိစီကနဲ့ထိပြီးဟောတာနော်ဒါကိုလုပ်တဲ့နည်းပါကြိုက်ရင်တော့ယူပေါ့နော်မကြိုက်ရင်တော့မယူနဲ့ပေါ့ကဲထားပါစောစောတော့ပြောလိုက်ကြပြီမိမနဲ့သာသမီဒီမိမကိုဒီသာသမီရပစ္စည်းတွေနဲ့ပူဇော်တာထက်အာမိနပူဇော်ဆိုတဲ့အာမိနပူဇာလို့ဆိုတဲ့ပစ္စည်းနဲ့ပူဇော်တာထက်ဓမ္မပူဇာလို့ဆိုတဲ့သူကိုယ်တိုင်လိမ္မာအောင်နေတယ်သူ့ဘဝကိုသူချောင်းနိုင်တယ်နော်သူ့ချတော့ဘဝသူယက်တည်နိုင်တယ်သူစီးပွားသူရှာနိုင်တယ်သူ့ပညာနဲ့သူသူ့ကိုယ်သူယက်တည်နိုင်တယ်ပြစ္ဆုတ်မှန်လည်းချမ်းသာအောင်တမန်တော်မှန်လည်းချမ်းသာအောင်အဲ့လိုကောင်းကောင်းမွန်မွန်နေတယ်ဆိုမိဘကတကယ်ပူဇော်ရရောက်တယ်တကယ်ချစ်ရရောက်တယ်တဲ့အဲ့လိုမဟုတ်ဘဲနဲ့မိဘကိုကြတော့ပစ္စည်းတွေနဲ့မျိုးမျိုးပေးကမ်းနေတယ်ဆရာသမားကိုပစ္စည်းတွေနဲ့မျိုးမျိုးပေးကမ်းနေတယ်ဒါပေမဲ့သူကကောင်းကောင်းမွန်မွန်မနေဘူးမိဘကိုစီစီရင်စီတယ်ဆရာသမားကိုစီစီရင်စီတယ်ဆိုရင်အဲ့ဒါတကယ်ချစ်ရမရောက်ဘူးတဲ့တကယ်ပူဇော်ရမရောက်ဘူးတဲ့သာစီမယိတယံအဋ္ဌယတိသတိကတိညွတ်တာတတမတိတိယသဗ္ဗကရောတဝိရိယံတံလံဟုတ်တကယ်ပဲချစ်ခင်မြတ်လို့တယ်ဆိုရင်အဲ့ဒီကျေးဇူးတွေကိုတကယ်ပဲအတိအမှတ်ပြုကြတယ်ဆိုရင်တဲ့တရမတိတိယသဗ္ဗသူတော်ကောင်းတရားတွေမင်းတို့တဏ္ဍာမြတ်လောက်ကြစားပေါ်ပေါ်တဏ္ဍာမလုံးနဲ့ကရောဌဝိရိယံဌာဏဝိရိယကိုမျက်မျက်မြင်ထားပြီးတော့အလုံးလောက်ကြစားမှာလို့ပြီးတော့ကြီးရပရိနိဗ္ဗာန်ပြုကတိမှာတယ်အဲ့လိုပဲတို့ဒီမှာရှိတဲ့ပရိသတ်တွေအားလုံးဘောကဆုံလာပြီဗုဒ္ဓနေမှာမြတ်စွာဘုရားကိုဘာနဲ့ပူဇော်မလဲဆိုရင်အာမိသပူဇာချက်ဓမ္မပူဇာနဲ့တို့များဒါတရားနာရဲဆိုတာလည်းဓမ္မနဲ့ပူဇော်တာပဲလေ။ဘုရားစာရွတ်တယ်ဆိုတာလည်းဓမ္မနဲ့ပူဇော်တာပဲလေ။ညနေညပင်လုံးနာတို့ဒါတရားတို့ပစ္စည်းနဲ့ပူဇော်တာပေါ့နော်။ဘုရားစာရွတ်မယ်ဓမ္မနဲ့ပူဇော်တာ။တရားနာရဲဓမ္မနဲ့ပူဇော်တာ။တရားအထုတ်တယ်ဓမ္မနဲ့ပူဇော်တာ။အဲ့ဒီပူဇော်မှုကအမျက်ဆုံးပဲ။နော်။ကဇောလာပြေဘုရားနေမှာမြတ်စွာဘုရားကိုဘာနဲ့ပူဇော်မလဲဆိုရင်ဓမ္မနဲ့ပူဇော်မယ်။နောက်ဓမ္မနဲ့ပူဇော်တာမြတ်တယ်ဆိုတဲ့အကြောင်းဘုရားရှင်ပြည့်တဲ့မဟာပရိနိဗ္ဗာန်တုတ်ကအကြောင်းအရာလေးနဲ့ငယ်ပြောပြီးတော့တို့အများဒီနေ့ညတရားဒီကောင်ချုပ်ကြရအောင်နော်မဟာပရိနိဗ္ဗာန်တုတ်ကမြတ်စွာဘုရားရှင်ကိုရောမြတ်ပရိနိဗ္ဗာန်ယူကနေတရား58ခုနဲ့ကဆုံလာပြည့်နေ့မှာဘုရားပရိနိဗ္ဗာန်ပြုတယ်ဆိုတာအလုံးပြည့်တယ်နော်တရား58ခုနဲ့တဆောင်မုန်းလာပြည့်နေ့မှာရှင်သာရိပုတ္တရာပရိနိဗ္ဗာန်ဆက်ရ48ခုနှစ်တဇမုံလာပြည့်နေ့မှာအရှင်သာရိပုတ္တရာတဇမုံလာပြည့်နေ့မှာပြန်မထီလဲအရှင်သာရိပုတ္တရာအဲ့တရား48ခုနှစ်တဇမုံလာကွယ်နေ့မှာအရှင်မောကလံပရိနိဗ္ဗာန်ဆန်တဇမုံလာကွယ်နေ့မှာဘယ်မှာပရိနိဗ္ဗာန်ဆန်လဲအရှင်မောကလံအရှင်မောကလံတို့ရှင်သာရိပုတ္တရာဆိုလို့ဆိုတာတကယ်လက်ဝဲတော်ရံလက်ရတော်ရံတကယ်တပည့်ကြီးတက္ကသဝကမဟာသဝကတို့သားတော်လေးရာဟုလာကြတော့ငငယ်လေးနဲ့ပရိနိဗ္ဗာန်ပြုတော်ဗမာပရိနိဗ္ဗာန်ရှင်ရဲ့အရင်ဘုရားရှင်ရဲ့အမြင်သူကပရိနိဗ္ဗာန်ပြုတယ်။နောက်ဝိရိယတော်ကြီးရဲ့အရင်သူကပရိနိဗ္ဗာန်ပြုတယ်။နော်။နောက်ညီတော်အနန္တတို့ရဲ့အရင်သူကဘုရားအရင်သူကငငယ်လေးနဲ့အရင်ဆုံးပရိနိဗ္ဗာန်ပြုတယ်။သူကဗမာပရိနိဗ္ဗာန်တောင်းလိနာတက်ပရိနိဗ္ဗာန်ပြုတယ်။သာတော်လေးရအောင်လား။တောင်းလိနာမှာသွားပြီးတော့ပရိနိဗ္ဗာန်ပြုတယ်။အဲ့တော့တပည့်ကြီးတွေဘုရားရှင်ရဲ့နာမှာတပည့်ကြီးတွေဆိုဘုသူရှိရှိလဲဆိုတော့ရှင်အရှင်နုရုဒ္ဓရှိမယ်အရှင်နုရုဒ္ဓကလည်းကုသိနိုင်ဘက်မှာသွားတရင်တော့အနာထက်ချက်မကွာဘုလူရှိတာလဲဆိုတော့ရှင်အာနန္ဒာရှိတယ်နာမှာမြတ်စွာဘုရားရှင်နဲ့ထက်ချက်မကွာဘုလူရှိတယ်အရှင်အာနန္ဒာရှိတယ်မြတ်စွာဘုရားရှင်ကိုရောမြတ်တ
เตียนมีเสเนสิกุเนกะซ้องลาจีนี่มาปรินิเมมะปิ่วกินชิอุซาเวตาลีเวตาลีเตียนเนี่ยพันธุยาจ่องพันธุยาก็เนี่ยหัจจิกามอัมปากามสุกุกามโภกะนกระสัตติสัตติเนสอเปียจั่วเลยอะตุจั่วเนี่ยมาปรินิตา 4 บาฮ้อตุฏฐะวินิสัตติฉิงซาพี่รอฮ้อโภกะนกระเนี่ยเนสอเปียปาวาปิเสจั่วเลย148ရက်နေ့ရောက်တယ်ကစုံလာစံ14ရက်နေ့ရောက်တယ်ပနည်းရောက်တာကစုံလာစံ14ရက်နေ့ညနေခင်းဘုရားရောက်တယ်ပနည်းရောက်တာကစုံလာစံ14ရက်နေ့ဘယ်နှခုလဲ148ရက်နေ့ရှိခုနေခုနှစ်တည်းရောတော့တတိယကြပါလားပါလားတို့ဘုရားတကယ်ပွင့်ခဲ့တယ်တကယ်ရှိခဲ့တယ်ဆိုတာတတိပဲနော်ခုနှစ်တည်းပါတယ်တက္ကရီတည်းပါတယ်ဘယ်အချိန်ဆိုတာပါတယ်ဘယ်နေရာဆိုတာဘုရားကရောက်ခုနှစ်တည်းတည်းနော် အဲ့ဒါဒီပါတော့တို့ဘုရားမှာတော်တော်အားရစံကောင်းတယ်တရားဓမ္မကြည့်ပြီဆိုရင်တကယ်တန်တိတိကောအာကာလိကောချက်ချင်းပြင်ချက်ချင်းတိချက်ချင်းတရားရဲ့အကျိုးကျေးဇူးကရရှိတာပဲနော်တရားလေးစက်နဲ့ရှိကုန်တဲ့ကစုံလာစံ14ရက်နေ့မြတ်စွာဘုရားရှင်ကိုရောမြတ်ဘာဝံဒီမှာရှိတဲ့စုံလာတရားရဲ့တရားဥယျာဉ်ထဲမှာတရေတုံးဒီလိုတရေတုံးနေဆိုတဲ့တရင်ကိုအရှင်စုံလာဆိုတဲ့တရားကရွှေပရိသေရဲ့သားဖြစ်တဲ့
ကျွန်တော်တို့ဆိုပြန်လက်ခံလေအဲ့လိုလက်ခံတော့မြတ်စွာဘုရားရှင်ကိုရောမြတ်ဆုံးတာရဲ့အိမ်ကိုဆုံးဖုံးကြပြီဘယ်နည်းကြတာလဲဆိုတော့ကဆုံလာပြီနေကဆုံလာပြီနေနေဆုံးသွားဖုံးတယ်ကဆုံလာပြီနေနော်အဲ့မှာဆုံလာစီမံတဲ့ဟင်းတွေကဟင်းနေမှာသူကတူကရမတ္တဝဆိုတဲ့ဟင်းတစ်မျိုးပါသူကရမတ္တဝဟင်းနာမည်ပါတယ်လား ตุกระบัตวะบาตะเปญมีဆိုလို့ရှိရင်တချို့ကတော့ဝက်ပြူသားတချို့ကတော့အင်ဥတယ်တချို့ကတော့မြစ်တယ်တချို့ကတော့ရသရတနာစီးတွေနဲ့စီမံထားတာတဲ့တချို့ကတော့နတ်သုတ်တာတွေတဲ့နော်အမျိုးမျိုးဘာသာပြန်ညာတုกระบัตวะလို့ထားလိုက်ပြတ်ကောနော်တုกระบัตวะလို့ဒီတိုင်းမှတ်လိုက်ပြီးရောအင်ဥတို့ဝက်သားတို့ဟိုတချို့ကြတော့ကုသိဏယုံမှာရှိတဲ့လက်ရှိကုသိဏယုံမှာသတင်းလုံး ဆရာတော်ကြီးကြတော့အဲ့အရှင်အင်ဥတွေပေါ်တယ်တဲ့အင်ဥကိုရှေကတ်တာတဲ့အဲ့ဒါသာပြီးတော့မြတ်စွာဘုရားနောက်ပိုင်းဝင်တော်လာစသည်ဖြစ်တယ်လို့ဆိုတယ်တော်တော်များများလက်ခံတဲ့ကျမ်းများတော့ဘယ်လိုရေးထားလဲဆိုတာသူကရမတ္တဝဝက်ပြူသားလို့ဒီလိုပါတယ်ပြန်နော်သူကရမတ္တဝသူကရမတ္တဝအတိုင်းထားလိုက်ပြီးဘာသာပြန်ကမှရှုပ်ပေါ့နော်အဲ့ဒီသူကရမတ္တဝဆိုတဲ့ဟင်းတစ်မျိုးကိုစီမံတဲ့အခါမှာစွက
သူတို့တရားပြပြီးတော့နတ်ဩဇာတွေဝိုင်းပြီးတော့ထဲကြတယ်တဲ့နတ်ဩဇာတွေဝိုင်းပြီးတော့ထဲတော့ဒီဆုံးကိုမြတ်စွာဘုရားဖုံးပေးရင်အားရှိတယ်ဒါပေမဲ့မြတ်စွာဘုရားပါဇကဝင်ပြီးအရန်ကောင်းတယ်အခြားအခြားသောပုဂ္ဂိုလ်တွေစားပြီးဆိုလို့ရှိရင်ပါဇကဝင်ပြီးမကြည်ညက်ဖဲနဲ့အသက်အန္တရာယ်ရှိနိုင်တယ်အဲ့ဒါကြောင့်မြတ်စွာဘုရားဆုံးဖုံးပြီးတော့တဲ့အခါမှာစိတ်သစ္စာနာမိကတဲ့အခြားအခြားသောဟိတိတဲ့အဲ့ဒီဟိတိတဲ့မှာသုကရမတ္တဝါဆိုတာအဲ့ဒီဟိဟိုတော့ငါဘုရားဖုံးပေးပြီးလို့ရှိရင်မြေမြုပ်ကလိုင်းဆိုတော့မြေရဲ့မြုပ်ကလိုင်းပါဇဂဝံမီညံ့တဲ့သူတွေသွားသွားစားလို့ရှိရင်အန္တရာယ်ဖြစ်မှာဆိုတော့စိုးရင်တော့မြတ်စွာဘုရားဒီလိုမှာတယ်အဲ့လိုဆုံးဖုံးပေးပြီးသွားတဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်148ခုနဲ့ကုသလပြည့်နေရောက်ပြီနော်အဲ့ဒီနေ့ပရိနိဗ္ဗာန်ပြုမှာနော်ဘုရားပရိနိဗ္ဗာန်ပြုတာဘယ်နေ့တဲ့လဲကုသလပြည့်နေ့အခုရောက်နေတာက148ခုနဲ့ကုသလပြည့်နေ့မနေ့ပိုင်းအကောင်းကြီးနော်တို့ဘုရားမတပိုင်းအကောင်းကြီးနော်ဆုံးဖုံးပေးနေတယ်နော်တရားတွေဟောနေတယ်နော်ပရိနိဗ္ဗာန်ပြုမှာအဲ့ကစုံလမ်းမြင့်နေညာပိုင်းပရိနိဗ္ဗာန်ပြုမှာနော်မြတ်စွာဘုရားရှင်ကတော့မြတ်ဆုံးဖုံးပေးပြီးသွားတဲ့အခါမှာအထာကောဘဂဝါသုံးတတ္တကံပါဏပုဒ္ဒတ္တဗတ္တံဗုဒ္ဓဝိသကရောအာဘာတော်ဥပ္ပစီလောဟိလောဟိတပက္ကံတိကအာဘာလဝေရဏဘောတန္တိအတ္တဂောတောကနေဘဂဝါအတ္တဂောတောကနေဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်စုံတ္တကံပါရဗုဒ္ဓသာစုံတ္တဆိုတဲ့ရှင်ပရိနိဗ္ဗာန်ရဲ့သားကိုဗုဒ္ဓံစားပြီးသည်ရှိတော်အဲ့ဒီဆုံးကိုစားပြီးတဲ့နောက်ပိုင်းနဲ့စားသောကြောင့်လို့စားတယ်မှမပါဘူးနော်စားသောကြောင့်ဆိုဒီဆုံးစားလို့ဖြစ်တာပေါ့စားပြီးတဲ့နောက်ပိုင်းမှာဖြစ်တာဆိုတော့မြတ်စွာဘုရားဒီဆုံးကြောင့်အန္တရာယ်ဖြစ်တာမဟုတ်ဘူးတဲ့ခရောအာပါတော်ပြင်းပြင်းထန်ထန်ဖြစ်တဲ့အသက်အန္တရာယ်သေသွားအောင်လုပ်တဲ့လောဟိတပက္ခံတိကတွင်ဝင်နေသွားတဲ့အနာရောဂါဖြစ်တယ်တွင်ဝင်နေသွားတယ်
အလုသွင်းဝိနေသွားပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်တွင်ဝိနေသွားနေတဲ့ရာထာယာနေပြီးတော့ညီတော်အနန္ဒကိုမိန့်တယ်အာယမန္တတယေနာကုတိနာရတေနုဘသင်္ကမိတ္တမအနန္ဒယိတမကာသလိမဥညိဝအနန္ဒယေနအရှင်ယေကုတိနာရကုတိနာယောပြုတော်ဒီအတိရှိပါပေ၏တိနာတော်ကုတိနာယောပြုတော်ရှိရာအရှင်စီတို့ဥပဒေကမိတ္တမသွားကြကုန်စုချက်တာအနန္ဒကုတိနာယောသွားမယ်ကွယ် ဘယ်နေကဘုရားကြီးတော်ဘုရားမြတ်စွာဘုရားကုသိနာယုံပဲအတွက်ကြောင့်မှလည်းဘုရားအမိတ်ရှိပါအောင်ဘုရားကုသိနာယုံသွားမှာပြိဋိဘံပြုဖို့သွားမယ်ဆိုတာညီတော်အနန္ဒမသိမှုသိပြီးသားဒါပေမဲ့ပြိဋိဘံပြုတော့မယ်ဆိုတဲ့စကားကိုကြားအောင်မကြားရတယ်တည်လဲတည်နေတယ်ဒါပေမဲ့ဘုရားရှင်ကလည်းတည့်ရအမိတ်ရှိတာမျိုးလဲကြားလဲကြားရင်လဲကြားလဲမကြားရဘူးကြားလဲမကြားရဘူးဒီလိုဖြစ်နေတယ် အနန္တငါယိတံဘာကာသလိမဟောညီဘောအနန္တယေနအခြေနေကုသိနာရကုသိနာယောယောရတိအတ္တိရှိပါမိတေနတုကုသိနာယောမြို့တော်ရှိရာရက်စီတုဥပဒေကမိတ္တမသွားကြကုန်စုချက်တာအနန္တကုသိနာယောသွားမယ်ကွယ်တပိတ္တင်္ဂဏီယူတော်ညီတော်အနန္တကအရှင်ဘုရားတပည့်တော်တပိတ္တင်္ဂဏီဆောင်းတန်းလျက်ပါဘုရားတပိတ္တင်္ဂဏီယူပြီးပါပြီဘုရား အာယတမန္တဘဂဝတ်တော်ပိဇံတော်တိညီတော်အနန္ဒကမြတ်စွာဘုရားရှင်ကိုပြန်ပြီးတော့ရှောက်ရှောက်တဲ့အကောင်မှညီတော်အနန္ဒနဲ့မြတ်စွာဘုရားရှင်နဲ့အတူညီကိုနမဦးဆောင်ပြီးတော့နောက်ကရဟန္တာငါးညာချန်ချန်လျက်ကုသိနာယောယကုံသာမောအေဂျင်တော်ကိုကြွတယ်ဘုရားနဲ့ကြွတာလဲဆိုပါဝါမြို့ကနေကြွတာဘုရားနဲ့ကြွတာလဲပါဝါနဲ့ကုသိနာယောကစားတဲ့မှာသုံးကာဝုတ်ဝီးတယ်တဲ့ သုံးကောင်ကိုမိုင်အားဖြင့်ထွက်လိုက်တော့ကိုမိုင်ကြီးဝေးတယ်လို့ဆိုတယ်ကိုမိုင်ကြီးနော်ကဆုံလာကြီးဒီနေ့နော်ကဆုံလာကြီးနေကိုမိုင်ကြီးနှစ်ဆုံးဖုံးပေးပြီးတဲ့အချိန်ကျတော့ရာသီဥတုဒီမှာတော့ဖူးတာဒီမှာတော့တလောက်ဖူးတယ်ဆိုလို့ရှိရင်ကုသိနာယောဖူးဘူးကုသိနာယောဆိုတာတော့ဟိမောနတောင်တန်းနဲ့ဒီလိုဆုံးနေဆိုတဲ့အရန်အေးနှွေးဆိုတဲ့သူကဖူးတာပဲနော်အိန္ဒိယဖူးတာဘူး ဒါပေမဲ့အိန္ဒိယလည်းအကျဉ်းဆိုတော့မြန်မာပြည်လိုပါလေဘိုးဘိုးတို့ပါလို့ဆိုအေးတယ်ပေါ့တောင်ကြီးတို့ပါလို့ဆိုအေးတယ်ပေါ့ဒီရန်ကုန်တို့မန္တလေးတို့ဆိုကူတယ်ပေါ့အဲ့ကုသိနာယုံတို့ဘုရားကြီးရတ္တသတိတိချင်းဆိုကူလိုကောင်းတော်တော်တော့နော်အဲ့ဒါကူနေတဲ့အချိန်မြတ်စွာဘုရားဆုံးဖုံးပြီးတဲ့အချိန်ဆိုတော့တတ်တော်ဟာ80တတ်တော်ဟာဘယ်လောက်လဲ90ဆိုတော့ခင်လို့ပြောမယ်ဆိုအဖိုးကြီးက
ထသွားရတယ်ဒါပေမဲ့စံသမာပတ်နဲ့မကြွားဘူးဘုရားရှင်ချီချင်းကြွားတယ်အဲ့လိုချီချင်းကြွားတာလမ်းမှာဘယ်နှခေါက်နားလဲဆိုတော့25ချိန်တိတိနားတယ်ဘယ်နှချိန်နားလဲလဲ25ချိန်တိတိနားပြီးတော့ဤတော်အနန္တကိုမြတ်စွာဘုရားရှင်မင်းနဲ့ဦးမိသွားတယ်တွေးဝေးနေသွားလိုက်တီလော့အောင်လောဟိတပတ်ခံပြီးကာတီလော့အောင်ယောဂနှိပ်စက်ပြီးတော့တွင်းဝင်းနေသွားတယ်။အဲ့လိုတွင်းဝင်းနေသွားရင်လည်းမြတ်စွာဘုရားရှင်ကိုရောမြတ်တဏှာရောက်တော့အထာဂောဘဂဝမကံဩကမယေနဉာဏ်တရံလောကမူလတေလို့ပတင်ကမိအထာဂောဒုက္ခနေဘဂဝမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဒီမကံကြွနေတဲ့လမ်းပြင်းမှာဩကမဖဲခွာတော်မူ၏ရှင်နာအကျဉ်းနဲ့ဉာဏ်တရံမျိုးမြားပြတ်မတင်ရှားတဲ့လောကမူလသစ်ပင်ရင်းကိုသစ်ပင်ရင်းဒီအတ္တိရှိပါပေ၏ဒေနာတုသစ်ပင်ရှိရာရသေသောဥပန်သင်္ကမိချင်းကလေဥပန်သင်္ကမိတော်ချင်းကပြည့်၍အာယသမတအာနန္ဒံရှင်အနန္ဒကိုရောမြတ်ကိုအမန္တေတိအမင်းရှိကြည်စီလိုက်၏ပြည့်စုံပြည့်ရှင်ကိုရောမြတ်ကြွနေရင်လည်းမှမချင်းရတဲ့သစ်ပင်ရင်းမှာချင်းကပြည့်တော်ညီတော်အာနန္ဒကိုမိတ်နေအိင်္ဂမေတုံအာနန္ဒသရုပ်ဂုဏသင်္ကတိပညာပိဟိကိလန္တောသမိအာနန္ဒနိတိဒိဋ္ဌံအနန္တဟိတံဘဂဇာလိမ္မာညေဝအနန္တအဟံဃဗျာတိကိလံတောပင်မတော်မူသည့်အတ္တမိဖြစ်၏နိတိဒိဋ္ဌာမိငါဗျာအပန်းဖြေထိုင်ပြရစီကွယ်အနန္တဟိတံဘဂဇာလိမ္မာညေဝအနန္တတောသင်္ချေသောအနန္တသည်တင်္ကတိငါဗျာယံတထသင်္ကံကြီးကိုစတုကုဏံလေးထံလေးကောင်ကတဝါခေါင်းခင်း၍ပြင်းပြင်းပိခင်းပေသမာကိလန္တောသမိအန္တနာမိတိဒိဋ္ဌာမိငါဘုရားပင်မဲ့သို့လို့ကွယ်ငါဘုရားရဲ့တထသင်္ကန်းကြီးကိုယူပြီးတော့တထသင်္ကန်းခိပိဇံမာလို့မြတ်စွာဘုရားရှင်ကမိန့်တယ်တထသင်္ကန်းဆိုတာလေကောင်းတစ်ခေါက်ခေါက်တာနဲ့တည်းသွားတယ်စတုပ်ကုဏ္ဏ၄ခေါက်ဖြစ်သွားတယ်နော်အဲ့ဒါကြီးကိုခင်းပြီးတော့
ကင်းပြီပါဆိုတော့ညီတော်အာနန္ဒသတိယမှာခင်တော့မြတ်စွာဘုရားရှင်ကိုတော့မြတ်မိမိလိမ့်တာမြတ်အဲ့ဒီမှာထိုင်နေအဲ့မှာထိုင်ပြီးတော့ခဏအပန်းဖြစ်နေရာလဲပူတယ်တွင်ဝင်နေရာလဲသွားတယ်မောတာပေါ့အဲ့ဒီကမှနိဒေသာကောဘဂဝါယတမန္တေအာနန္ဒအာမန္တေဒီအင်္ဂမေတောအာနန္ဒနိဒေသာကောထိုင်နေပြီလဲဘဂဝါမြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကအာယတမန္တေအာနန္ဒရှင်အာနန္ဒကိုတော့မြတ်ကိုအာမန္တေဒ
ဒီဝိသိတ္တမိအနန္တရိတ္တမကသာလိမ္မာစိတ္တအနန္တအိင်္ဂငါဖျားတဲ့နေလို့ဘုရားရှင်တွင်စိတ္တအနန္တနေမိငါဖျားအတွက်ပါဏိယံတော်တော်လေးကိုအာဟာရဆောင်ပေးသမ္မာအဟံငါဘုရားဒီပြပါတော့ရေသိသိကြီးစားသည်အတ္တမိပြပြိသိတ္တမိငါဘုရားရေစားလို့ရေတုခဲ့တော့ဆောင်ပေးသမ္မာကွယ်လို့မြတ်စွာဘုရားရှင်ဒီလိုမိန့်တယ်။ အဲ့လိုမိတော့ကြီးတော့အနန္တကဘာနေဘာဘုံတော့ကြီးတော့ဘုံတော်မြတ်စွာဘုရားရှင်နာမှာချောင်းလေးတစ်ခုရှိပါတယ်ဘုရားအဲ့ဒီချောင်းလေးကိုလေသာငါရဖြတ်သွားတာလို့အဲ့ဒီချောင်းလေးမှရှိတဲ့ရေရည်ရလည်းတမိုင်းလုံးပဲရှိပါတယ်ဘုရားအဲ့ဒီရေရည်တမိုင်းလုံးရှိတဲ့ချောင်းလေးရဲ့အပေါ်မှာလေသာငါရဖြတ်သွားတာလို့လေသာငါရဖြတ်သွားရင်လည်းနွားတွေကကြီးကြီးလေးဆုံးရှင်ငယ်လေးဆုံးနဲ့ ရှင်ညစ်တေရေမော်ဒီမတန်ရှင်းတဲ့ရေဒီဘုရားတပည့်တော်မကန်ဘုရားရှင်တဲ့ဘုရားအယံဗန္ဒီကကုဒာနတိအယံဗန္ဒီကကုဒာနတိအဝိတုတိအဇောတကသာတော်တကတိတော်တကတိတော်တကတုပ္ပတိတိညာရမဏိယံပါဏိယံသဗိဝေတတိဣဒံဘဂဝါပါဏိယံသဗိဝေတတိဂတ္တနိသတိတိဂရိတတိဘန္ဒီဘဂဝါဘုရားရှင်တော်မူသောမြတ်စွာဘုရားအယံကကုဒာနတိ ဟုတ်ရှင်နာမကကုဒံမြေဆိုတာရှိပါတယ်ဖေယအဝိတုတွေမနိမိုအိနာတဲ့အရာကင်းမှာရှိပါတယ်ဖေယအဲ့ဒီကကုဒံမြေကိုတိခံပြီးတော့ကြွပါဖေယအဲ့ဒီကကုဒံမြေကိုရောက်ပြီးဆိုရင်အဇောတကအဲ့ဒီကကုဒံမြေရောက်ရင်အဲ့ဒီကကုဒံမြေတက်ကိုသင်စင်ပြီးတော့တာတော်တကအဲ့ဒီကကုဒံမြေတာမြေမှာကြီးနေနေရင်လည်းရှိပါတယ်ဖေယတိတော်တကချုံနေနေရင်လည်းရှိပါတယ်ဖေယတိတော်တကအေးချမ်းနေရင်လည်းရှိပါတယ်ဖေယ ဥပ္ပတိချိတံစိတ်ကံလည်းကောင်းလာပါတယ်ဘုရားဗန္ဒီဘဂဝါဘုရားရှင်တော်မူသောမြတ်စွာဘုရားအဲ့ဒီကကုဒံမြေဟာရမဏိယမွေလျော်ပဲလည်းကောင်းလာပါတယ်ဘုရားအိဋ္ဌာအဲ့ဒီကကုဒံမြေကိုရောက်ပြီးဆိုရင်ဘဂဝါမြတ်စွာဘုရားရှင်ကောရောပြည့်ကြည့်သည်ပါတိယံသံတောတော်ရေကိုလည်းပြိဝိတတိတောက်ရပါလိမ့်မယ်ဘုရားကတ္တနိသံတိတိကရိတတိချွေးတန်နေနဲ့ဆိုချွေးနေတဲ့ရှင်ဘုရားရဲ့ခန္ဓာကိုယ်ကိုလည်
ရှင်ဘုရားခုရေလိုမရှိပါနဲ့ဘုရားရှင်နာမှာကကုဒံမြတ်ဆိုတာရှိတယ်ဘုရားအဲ့ဒီကကုဒံမြတ်ရောက်မှရေတော့ပါဘုရားအဲ့ဒီကကုဒံမြတ်မှကြီးတဲ့ရေတွေရှိတယ်ဘုရားချုံမြင်းတဲ့ရေတွေရှိတယ်အင်းချမ်းတဲ့ရေတွေရှိတယ်စိတ်ကမ်းလည်းကောင်းတယ်ဘုရားအဲ့ဒီကြတော့မှရှင်ဘုရားရေသုံးသပ်ပါရေဖုံးပေးပါလို့ညီတော်အနန္ဒာကတောင်းပန်တယ်အဲ့လိုတောင်းပန်ပြီးမြတ်စွာဘုရားရှင်ကိုရောမြတ်ကရှင်သာအနန္ဒာငါဘုရားရေဆံလို့လို့ခွင့်အာဟာရပိပါသောသမိအာနန္ဒပိပိသိတံမိငါဖျံတောင်းပန်ပါလေကွယ်ငါဖျံအတွက်ရည်ရည်တစ်ခွက်လောက်ရှာပေးစမ်းပါနောက်တစ်ခါထပ်တောင်းပန်ရေတော်အာနန္ဒနဲ့ထပ်တောင်းပန်သုံးချိန်တည်းတည်းရေတော်အာနန္ဒတောင်းပန်ပါလေနဲ့မြတ်စွာဘုရားထပ်တောင်းနေတော့ဒီကံကွာတော့ငါညင်းနေလို့မတော်တော့ဘူးဆိုပြီးတော့အဲ့ဒီရှိတဲ့ချောင်းလေးကရည်ရည်တွေသွားခတ်တယ်တဲ့သွားခတ်ပြီးတော့ခတ်တဲ့အခါမှာရေစိကလေးယူတဲ့ပိတ်ကလေးယူပြီးတော့ခတ်မယ်လို့ဟန်ပြန်တာနဲ့တိုင်နဲ့အဲ့ဒီရည်တွေအကုန်လုံးကြည်သွားတယ်အဲ့ဒီရည်တွေကြည်သွားတော့အစ္စရိယဝတ္တဝါအတ္တအဘုဒ္ဓံဝတ္တဘောတရကရတမေတိကလာမာနုဘာဝတာအဩဇာကောင်းလိုက်တာမြတ်စွာဘုရားရှင်တကူကြည့်လိုက်တာဘုံကြည့်လိုက်တာဆိုပြီးတော့ဒီလိုဖြစ်တယ်ရည်တွေခတ်လာပြီးတော့မြတ်စွာဘုရားရှင်ကိုရေကတ်ရေကောင်းပြီးတော့မြတ်စွာဘုရားရေဖုံးပြီးရေဖုံးပြီးပြီးသွားတဲ့အခါမှာမြတ်စွာဘုရားရှင်အာလိနေရှိတာတော့ဆက်ကြွဆက်ကြွသွားရင်လည်းသို့သောပြောခဲ့တဲ့ကကုဒံမြင့်ရောက်ကကုဒံမြင့်ရောက်ပြီဆိုလို့ရှိရင်ဆက်သွားတဲ့အခါမှာပကုဒ္ဒတိဆိုတဲ့မလမီးနဲ့တွေ့သေးတယ်သူနဲ့တွေ့တဲ့အခါမှာရွှေအစင်းရှိတဲ့အဝတ်အချောနှစုံလူတယ်တဲ့အဝတ်အချောစုံနှစုံလူတဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကိုလွှမ်းပေးလိုက်ရွှေရောင်အစင်းရှိတဲ့အဝတ်ကြီးလွှမ်းပေးလိုက်တဲ့အခါမှာရွှေရောင်ကပျောက်ပြီးတော့မြတ်စွာဘုရားရှင်အရောင်ကပိုတောက်နေတယ်တဲ့အဲ့ဒီအခါမှာမြတ်စွာဘုရားရှင်ကစိတ္တအနန္တငါဘုရားဘုရားဖြစ်စဉ်ကဘုရားဖြစ်တဲ့နေ့ရဲ့အခုပြိဋိဒံပြုမဲ့နေ့ရဲ့အဲ့ဒီနေ့ဟာငါဘုရားအသာအရင်အစဉ်တောက်ပါဆုံးပဲ
ဖျားဖြစ်တဲ့နေ့ခိတိတံပရိနိဗ္ဗာန်ပြုတဲ့နေ့ရဲ့ခန္ဓာဆိုတဲ့ဒီခန္ဓာကြီးပရိနိဗ္ဗာန်ပြုတဲ့နေ့ရဲ့အဲ့ဒီနေ့ဟာငါဖျားရဲ့အသားအရင်အစဉ်တောက်ပါဆုံးပဲလို့မြတ်စွာဘုရားရှင်ကမိတ်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ခီးဆက်ခီးဆက်တဲ့အခါမှာကဂုဏံမြင့်ရောက်တဲ့အခါမှာရေချိုးအဲ့လိုရေချိုးနေတော့အချိန်ကမှာရေတွေတော့ရေအာရပါရချိုးပြီးတော့အမှန်ဆုံးပူရှက်နေတယ်နော်တို့တွေတော့လေဘူးလဲတော့ပြီးချက်ချင်းဟိုခြေတော်စည်းတာနဲ့တို့တွေပူရှက်နေတယ်နော်ညနေတော့ဟိုဘုရားမှာသွားပြီးတော့တို့တွေညောင်ရင်တော့တော့ပြီးတဲ့ချက်ချင်းတော့မစည်းဘူးဒါတော့မှညနေဆုံးဖြစ်နေပြီနော်ဘိုးချုပ်စာဖြစ်နေပြီနော်အောက်ကအပူရှင်ရှိတယ်ကိုမနှင်းကြီးကြောင်တော့မြတ်စွာဘုရားရှိအပူရှက်မှာစွန့်ရည်ရတယ်နော်ကျွေးဝင်းနေသွားနေတယ်ကြားတယ်အမှရေတော့ရေချိုးလို့အတော်တန်အားရှိသွားပြီဆိုတော့မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့တိမ့်မိုင်လေးကိုဤတော်အာနန္ဒာကဖွင့်နေတယ်ရှောနေတယ်ခြောက်အောင်လှမ်းနေတယ်တဲ့အဲ့ဒီအခါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဘုံဘော်ကိုတက်သွားပြီးတော့အင်္ဂမေတ္တောအာနန္ဒာအင်္ဂမေတ္တောသရုပ်ကုဏံသုံးတာသရုပ်ကုဏံသင်္ကန်းနေပညာပိကိလန္တောသမိသုံးတာနိပိစိတ်သမိတိအင်္ဂါငါသူဖျံစုံတော်ငါဤဓမ္မကသတိမှာချက်သန်းစုံတော်ဘီအင်္ဂါငါသူဖျံတိုက်တွန်းလိုက်ပြရစေတွန်းသင်ချက်သန်းစုံတော်ဒီဘင်္ဂါဖျံအတွေ့တေကံတေကဖျံရဲ့တသက်တေကံကြီးကိုစလုံးကုဏ္ဏမေထံနဲ့အောက်ကတော်ခေါင်းခင်းကြီးပညာပိခင်ပေးသမ်းမှာကိလန္တောသမိစုံတော်နိဗ္ဗိစိတ်သာမိငါဖျံပြင်းမှန်းလို့လို့ပဲငါဖျံဟောဒီတိပ္ပယင်းမှာခဏအိတ်ဆက်ပြရစီတိပ္ပံအောင်မှာမြတ်စွာဘုရားသင်္ကန်းခင်ခိုင်းတာနော်တိပ္ပံအောင်မှာမြတ်စွာဘုရားရှင်ကိုရောမြတ်သင်္ကန်းခင်ခိုင်းတော့အရှင်ဆုံးတာအရှင်သာဘုရားကြီးအရှင်ဆုံးတာသူကလည်းရဟန္တာဤတော့အနန္တဟောမှာသင်္ကန်းလျှော်ကြံနေတော့အရှင်ဆုံးတာကမြတ်စွာဘုရားနာပါလာတာဆိုတော့အရှင်ဆုံးတာကိုမြတ်စွာဘုရားရဲ့အသက်သင်္ကန်းခင်ခိုင်းပြီးတော့မြတ်စွာဘုရားရှင်အဲ့ဒီကိလန္တောသမိဆုံးတာနိဗ္ဗိစိတ်သာမိငါဘုရားပြန်မှန်းလို့ဒီမှာအပန်းပြေပြောင်းစေဘုရားစီငါဘုရားအိပ်ပြာစီဆိုပြီးတော့ဘုရားရှင်ခိတ္တမြောင်းစစ်တယ်အထာဂောဘဂဝါတကိလနာပတ္တိနာတိယတိယကပ္ပတိပါတိပါတံဣဇာတယံတတောတမ္ပသနောဥဋ္ဌာနတိညာမနပိကရိတဝါအထာဂောဒုက္ကနေဘဂဝါမြတ်စွာဘုရားရှင်ကရောမြတ်ကြီးတိတကိလနာပတ္တိနာလယနံပါဖြင့်တိဟတိယံရှင်သင်မေတ္တရဲ့ဣဇေခြင်းကဲ့သို့သောဣဇေခြင်းကိုကပ္ပိတိမြောင်းစတော်မူ၏ပါတိလိယံရှင်တော်ဘုန်း၌ပါရလဝေခြင်းကိုဣဇာတယဇင်ငယ်လွယ်ကတေထံပြီတော်မှာတတော်တရီတယံလက်ကံထသည်ဖြစ်၍တံပသသောပညာတယံလက်ကံထသည်ဖြစ်၍ဥဋ္ဌာနတိယံထမဲဆိုတဲ့အမတ်တိယံကိုမနတိကရိတဝါနှလုံးပြည့်၍ကပ္ပိတိမြောင်းစတော်မူ၏ဒီနေရာနဲ့ငါထအောင်မဲဆိုတဲ့အမတ်တိယံနေတဲ့ဘေဘေခြေတော်ကလေးပုံမှန်ညာလက်ညာဘေခြေတော်ကလေးညာတင်းပြီးတော့မြတ်စွာဘုရားတတော်တတိတရားလက်ကင်ထားသည်ဖြစ်၍တန်ပဇာနောပညာတရားလက်ကင်ထားသည်ဖြစ်၍တဲ့ဘုရားရှင်ရဲ့တဏ္ဍာမတတိတွေရှိနေတယ်ပညာတွေရှိတတိပညာရှိပြီးတော့မြတ်စွာဘုရားရှင်အမှန်တရင်သုံးတယ်အမှန်တရင်သုံးနေတော့ဤတော့အနန္တကသင်္ကန်းလေးလျှောလို့သင်္ကန်းလေးဖုတ်လို့သင်္ကန်းလေးအထိုက်တယောက်ရည်တည်တွေ့လာပြီဆိုတော့တူးတူးလေးတူးတူးလေးဘုရားနာကတ်လာကလာပြီးတော့ဤတော့အတ္တနာအနာရောက်တာနဲ့တရားကြီးနဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘာဆက်မိလဲဆိုစုံတာနဲ့ပတ်သက်ပြီးတော့ခြေသာအတ္တနာငါဖျားစုံတာဆွမ်းနဲ့ပတ်သက်ပြီးတော့အကျိုးရှိတဲ့အကြောင်းငါဖျားမိမ့်မယ်တဲ့စုံတာဆွမ်းဟာအမလန်အကျိုးရှိတယ်ငါဖျားဖျားဖြစ်တဲ့နေ့ကတ်တဲ့သူဇာတာကတ်တဲ့ဆွမ်းရဲ့ငါဖျားပရိနိဗ္ဗာန်ပြုတဲ့ဟောဒီနေ့မှာကတ်တဲ့စုံတာရဲ့ဆွမ်းဟာငါဖျားရဲ့သာသနာမှာအမြတ်ဆုံးဆုံးပဲဆိုပြီးဒီလိုမိတ်အဲ့လိုပြိပြီးတော့တတသောဘုံညာဘုဒ္ဓတိသယမတော်ဝေရဏခိယတိကုသလောသသာတိပပကံရာဂဒေါသမောဟခိယသပရိနိဗ္ဗာန်ဒီပါဠိနဲ့မိတ်ပြီးလူသူအားကောင်းမှုတွေတူပါတယ်ပြီးသူလည်းသူအတွက်ကောင်းမှုတွေတူပါတယ်တဲ့ဆောင်းစည်းတဲ့သူအတွက်ရံမပွားနိုင်ဘူးတဲ့ပြီးသူလည်းသူအားကောင်းမှုတွေတူပါပြီလားနော်ဆောင်စည်းတဲ့သူအတွက်ကိုယ်ဆောင်တဲ့နှုတ်ကိုဆောင်တဲ့အဲ့လိုဆောင်စည်းတဲ့သူအတွက်ယံမပွားနိုင်ဘူးတဲ့ယံရှိသူတွေမကောင်းမှုကိုပယ်စွန့်တယ်ယံရှိတဲ့သူကမကောင်းတဲ့အရာတွေကိုပယ်စွန့်တယ်အဲ့လိုစွန့်တဲ့သူဟာရာဂဒေါသမောဟတို့ရဲ့ကုံယံဖြစ်တဲ့ကိလေသာကြီးတယ်ဆိုပြီးတော့ဘုရားရှင်အတိတရားကတာဟောပြီးသွားတဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအထာဂောဘဂဝါအယတမန္တံအာနန္ဒအမန္တေတိအထာ
ကောဒုက္ခနိဗ္ဗာန်မြတ်စွာဘုရားရှင်ကောရောမြတ်ကြီးသည်အာယတမန္တအာနန္ဒရှင်အနန္ဒကောရောမြတ်ကိုအမန္တေတိအမိရှိစီတိလိုက်ပြန်ပြီးအာယမန္တဒယေနာဟိရိညာဝတိယတိယနရိယပါရိယဒိရယေနကုဒိနာရာဘဥပဝန္ဒမန္တနံသနနံတေလူဝဒံကမိတ္တမာစိတ္တအနန္ဒဟိရိညာဝတိတို့ကုဒိနာယောတပကံရှိတဲ့ဟိရိညာဝတိမြစ်ကိုဖြတ်ပြီးတော့ယမကသာလာလို့ခေါ်တဲ့အင်းချင်းဝင်တော့ သွားကြကုန်စုဟိရိညာဝတိပြဖြတ်ပြီးတော့ယမကသာလာလို့ခေါ်တဲ့ကုသိဏယေကုန်သာမအင်းကျင်းတော့ဘုရားပရိနိဗ္ဗာန်ပြုတဲ့နေရာအင်းကြီးပြမျိုးရဲ့ချာအဲ့ဒီဟိရိညာဝတိဖြတ်ပြီးတော့ရှေ့နန်းနန်းလေးတက်ပြီးတော့နောက်ဘက်ချိုးပြီးတော့မြောက်ဘက်ကိုနန်းနန်းကွေ့ပြီးတော့အရှိဘက်စူးစူးတက်သွားလိုက်ပြီဆိုလို့ရှိရင်တို့သို့တော့မြတ်စွာဘုရားပရိနိဗ္ဗာန်ပြုမယ်ဆိုတဲ့မန္တနံသာနန်ဆိုတဲ့
ဒီနေ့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 ဒ
ကျွန်တော်အနန္ဒာဒီမင်္ဂဗျာအတွက်အန္တရိနာရမကသာလယဉ်အင်းချင်းမြို့ကြီးရဲ့ချာမှာဥဒ္ဒရာတိသကံမြောက်ဘက်ကိုဥကောင်းပြုတ်ပြီးတော့မင်းစကံညောင်းကြောင်းလေးတစ်ခုရှာပေးပြီးတော့ပင်ရပိခင်းပေးစမ်းမှာကျွန်တော်အနန္ဒာအင်းချင်းမြို့ကြီးရဲ့ချာတယ်ညောင်းကြောင်းလေးတစ်ခုရှာပေးခွေပြည်တော်တမိအနန္ဒာနိဗ္ဗာန်ရှိတာငါဘုရားပြန်မှန်းလို့အပန်းဖြေ ဘာသက်ပြောလေအတာကောဘဂဝန်တကိနိနာပတ္တိနာတယံတယံကပ္ပတိပါတိပါတံဣဇာတယံတတောတံပန်းဇာနောအတာကောဒုက္ခနေဘဂဝန်မြတ်စွာဘုရားရှင်ကိုရောပြည့်စစ်တိတက္ခိနိနာပတ္တိနာလယနံပါဖြင့်တိဟတယံရှင်သင်မေတ္တရဲ့အိဇာရှင်ကဲ့သို့သောဣဇာရှင်ကိုကပ္ပတိမြောင်းဇတ်တော်မူ၏ပါတိလေယံခြေတော်ဘောနိုင်ပါတံလဝင်းရှင်ကိုဣဇာတယံဇင်ခဲလွယ်ကတိထပြီးတော့မှတတော်တရီတရားလက်ခံထားသည့်ဖြစ်၍ တပ္ပဇာနောပညာတိညာမကန်ထားသည့်ပြည့်ပြည့်ကပ္ပတိမြောင်းဇတ်တော်မူတယ်ဒီတကမြတ်စွာဘုရားမြောင်းဆက်တာဥဋ္ဌာဏတိညာမနတိဂရိတဝါဆိုတဲ့စကားလုံးမပါတော့ဘူးတဲ့ထမေဆိုတဲ့အမှတ်တိညာမပါတော့ဘူးထမေဆိုတဲ့အမှတ်တိညာပါသေးရဲ့လားထမေဆိုတဲ့အမှတ်တိညာမပါဘဲနဲ့အနုဋ္ဌာဏတိညာမထာသောအိဆက်ချင်းနဲ့ငါဘုရားဒီမှာအိပ်ပြီလို့ဒီလိုမိန့်လိုက်တာ တရားနဲ့တန်ဃာတော်ရီအားနဲ့သိမ့်တဲ့ချီပြီးတော့ရောက်နေပြီတဲ့စကြဝဠာတိုင်ဘုံကနှစ်ပြမအပေါင်းကလည်းတောင်းပြီးဖြားလို့တပြားစာလောက်မှဒီပြင်းနတ်တွေ20 30 50တရားစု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 ပြီးတော့ဘုရားရှင်ကိုနောက်ဆုံးဖူးမြော်ခြင်းဆိုတော့ဖူးမြော်အောင်လာကြတယ်တဲ့အဲ့ဒီမှာမန္တန်တော်ကနတ်ပန်းလို့ခေါ်တဲ့နတ်တရားနဲ့နတ်ပန်းတွေနဲ့ပူဇော်ပွင့်တတ်တဲ့အပင်ပန်းသမ အကုန်ပွင့်တိတဲ့အတိမန္တမြာအကုန်တည်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနောက်ဆုံးပူဇော်ခြင်းအနေနဲ့ပူဇော်ကြပြီ။ဘုရားရှင်ဒီနေရာမှာနောက်ဆုံးမထသောအိဆက်ခြင်းနဲ့အိပ်ပြီလို့ဒီလိုမိန့်နိုင်တဲ့တရားရင်နဲ့ပုရုဇဉ်ပြတဲ့ယန္တေကဗန္ဒီဘဂဝါဘုလိုရေတော်မူသောမြတ်စွာဘုရားအတိခိဗံဘဂဝါပရိနိဗ္ဗာန်ယိအတိခိဗံသုကတော်ပရိနိဗ္ဗာန်ယိအတိခိဗံစက္ကောလောကေအန္တရာယိတ
ရှင်မြတ်ပရိနိဗ္ဗာန်ပြုတော်မှာလားဘုရားရှင်မြတ်ပရိနိဗ္ဗာန်ပြုတာမြန်လိုက်တာဘုရားအဓိကိဗ္ဗံစက်ကုန်လောကေအန္တရာဟိတောလောကယေစက်ကုန်လောကယေမျက်လုံးကြီးမကွဲပါနဲ့ဟုတ်လားဘုရားရှင်မြတ်ဟောတဲ့တရားတွေတပည့်တော်တို့နာလို့မှမဝါသေးပါဘူးဘုရားရှင်မြတ်တပည့်တော်တို့တရားတွေကြည့်မဲ့ကြံရုံပဲရှိပါသေးတယ်ဘုရားရှင်မြတ်တပည့်တော်တို့တရားလေးတွေဟောပြခဲ့ပါဦးဘုရားရှင်မြတ်ပရိနိဗ္ဗာန်မပြုပါနဲ့ဟုတ်လားဘုရားကုသိုလ်ရှင်ဖြစ်တဲ့ပုဂ္ဂိုလ်တွေကပြောကြည်ရတယ်ပြောပြီးတော့ရှောင်နေကြတယ်ဗန္ဒီဘုရားဘုလိုရတော်မူသောမြတ်စွာဘုရားရှင်မြတ်တပည့်တော်တို့ဥပမာလေးနဲ့ရှောင်လိုက်ချင်ပါတယ်ဘုရားအခုပဲအရှင်လောကနာကတက်လာတဲ့နေဝင်းကြီးဟာအခုပဲအနောက်ဘောရာကျုံကိုရုံးပြီးတော့ဝင်သွားလိုက်တယ်လို့ဒီလိုစီထဲမှာခံစားရပါတယ်ဖခင်လောကရဲ့စက်ခုလောကရဲ့ဉာဏ်လုံးကြီးမကွဲပါနဲ့ဟုတ်လားဖခင်တရားတွေဟောပါအောင်ပြောပါအောင်ဖခင်တပည့်တော်တို့အတွက်တရားတွေဟောပြပါအောင်လားဖခင်ဆိုပြီးတော့ပုရုဇဉ်ဖြစ်တဲ့ပုဂ္ဂိုလ်တွေကပုရုဇဏဘိက္ခုပုရုဇဉ်ဖြစ်တဲ့ပုဂ္ဂိုလ်တွေက
အတုနေမြောင်းအိမ်တွေကမျက်ရည်တွေကိုတန်တာတွေတို့ဆက်ပြီးတော့ထိတာခြင်းကနတ်သက်ကိုဒီမဆွမ်းနိုင်ကြတော့ပါကုရုဇင်ဖြစ်တဲ့ပုဂ္ဂိုလ်တွေကတော့အော်မြတ်စွာဘုရားရှင်ကတော့မြတ်ဘုန်းတော်အနန္တကံတော်အနန္တညံတော်အနန္တတကုတော်အနန္တနဲ့ပြည့်စုံတော်မူတယ်မြတ်စွာဘုရားရှင်ကတော့မြတ်ကြီးကြောင့်မှပရိနိဗ္ဗာန်ပြုဟာသေးတယ်ဆိုရင် သူလိုငါလိုဖြစ်တဲ့ပုဂ္ဂိုလ်မျိုးအတွက်ကတော့ကောပါနာဝါတော့ဘယ်ပြောဝရရှိပါမလဲမြတ်စွာဘုရားရှင်ကတော့မြတ်ကြီးတော်မှာမရဏရှင်ရှင်မင်းကကိုယ်စိတ်ချုပ်ပြာနာယောဂတိဟုသောလက်နဲ့တည်နေတိုက်ခိုက်လာပြီးဆိုတော့တောင်းတင်းပြီးတော့ခံခြင်းကမဆွမ်းနိုင်တော့ဘူးဘုရားရှင်တော်မခံနိုင်တော့ဘူးဆိုရင်ကုရုဇင်ဖြစ်တဲ့ပုဂ္ဂိုလ်တွေငါတို့အတွက်ကကောပါနာဝါတော့ဘယ်ပြောဝရရှိပါမလဲငါကောပ
ကိုယ်ကဤမုံဖြစ်လို့တုံးလဲတပုံစင်ွဲ့လူတနေ့ဖြင့်ဖောင်းလွဲ့တဆာဓမ္မတာကို ယုံနေတမတေကာရလို့ကိုယ်ကဤဖုံဖြစ်လို့တုံနေတဖုံစင်ွဲ့လူတနေပြပေါလဲ့တဆာဓမ္မတာကိုပညာစက်ကိုမျောထောက်ရှုတော်ယခုပင်လျင်မောကင်းကကြိုတင်ကောင်းမှုကြိုးစားပြုလို့ယခုပင်လျင်မနာကင်းကကြိုတင်ကောင်းမှုကြိုးစားပြုလို့ယခုပင်လျင်မသိကင်းကကြိုတင်ကောင်းမှုကြိုးစားပြုလို့ယတုချိန်တောက်ဤခါရောက်မှ ချုပ်ပြောင်းခန္ဓာတိပိတ်နာမှုမရဏမင်းရှင်သည်နှင့်မိသိပွဲလျက်ချင်းအချက်သယင်တဇက်ကမှမရှိကြဘူးအပမဒိနသမာဓိတဘုရားစကားလိုက်နာဘဝတရားလည်းမလို့ကြစီနေဆိုပြီးတော့အရိယာပုဂ္ဂိုလ်တွေကအပမဒိနသမာဓိတမမိမလျော့မဖို့မစတဲ့အပမဒနဲ့နေကြဆိုပြီးသံဝင်ကတွေယူတယ်အရိယာဖြစ်တဲ့ပုဂ္ဂိုလ်တွေကသံဝင်ကတွေယူတယ် ကုရုဇင်ဖြစ်တဲ့ပုဂ္ဂိုလ်တွေကတော့ဘူနေကြတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကချစ်တာအနန္တာငါဘုရားကိုဘုရားမလကောင်းတရားမလကောင်းသံဃာမလကောင်းမိစရာရှိပြီးကြခွင့်မြတ်စွာဘုရားအိမ်မှာတောင်းတရားနိဒန်နာဟောနောက်သူပတ္တပရပ္ပကြီးရောက်လာဟောတဲ့ဟောတိုက်တာဟောစသည်အဲ့လိုဟောနေတော့အချိန်မှာကြီးတော့အနန္တာမြတ်စွာဘုရားကိုလျှောက်တယ်တဲ့ရှင်ဘုရားရှင်ဘုရားကိုအင်းရင်ပန်းကြီးတ
အများလူတွေကလည်းအများကြီးပဲရှင်ပြားကိုပြည့်စုံဥတုနေတယ်အများကြီးပူဇော်နေကြတယ်ဘုရားနတ်တွေကလည်းပူဇော်နေကြတယ်အံ့ဩစရာကောင်းလိုက်တာဘုရားမဖြစ်သဘူးမကြုံသဘူးကြုံပြီဘုရားဒီလိုလျှောက်တော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကစိတ္တအနန္တလောကမှာပူဇော်ခြင်းနှစ်မျိုးရှိတယ်ပူဇော်ခြင်းဘယ်နှမျိုးအနန္တဣဒံပကသလိမဟောညီဘအနန္တပူဇာရေပူဇယံတော်ပူဇော်ခြင်းနှမျိုးရှိတယ်အဲ့ဒီနှမျိုးကဘာလဲဆိုရင်အပိသပူဇာနဲ့ဓမ္မပူဇာအပိသဆိုတာပြည့်စုံမှုတွေနဲ့ပူဇော်တာဓမ္မပူဇာဆိုတာတရားဓမ္မနဲ့ပူဇော်တာစိတ္တအနန္တအပိသဆိုတဲ့ပြည့်စုံမှုတွေနဲ့တော့ငါဖျောက်ဘလောက်ပဲပူဇော်ပူဇော်တကယ်ပူဇော်ရမရောက်ဘူးတဲ့နော်ပါနဲ့ပူဇော်မှတကယ်ပူဇော်ရရောက်တယ်ဆိုရင်ဓမ္မဆိုတဲ့တရားဓမ္မနဲ့ပူဇော်မှတကယ်ပူဇော်ရရောက်တယ်လို့ဘုရားရှင်ကမိန့်တယ်။ကစုံလာပြီဘုရားနေ့မှာတို့များတရားဓမ္မနဲ့ပူဇော်မှုပါပဲ။နော်။ဒီနေရာမှာရင်ဖြတ်ထားမယ်တော်ပြီ။ကစုံလာပြီဘုရားနေ့မှာပါနဲ့ပူဇော်မှလည်းဆိုရင်ဓမ္မနဲ့ပူဇော်မှုပါပဲ။အာလောအပမတိတသမတိတမမိမလျမပေါ့မဆတဲ့အပမတလို့ခေါ်တဲ့တတိလေးလက်ကင်ထားပြီးတော့ကြိုးစားအထောက်ရင်မြတ်စွာဘုရားကိုဓမ္မနဲ့ပူဇော်ရရောက်တယ်။ဘုရားရှင်တို့ပုဂ္ဂိုလ်မျိုးအစုံလိုက်ပြီးဘုရားနေမှာဖွာခဲ့တဲ့ဝင်ခဲ့တဲ့ပရိဘင်းဆံခဲ့တဲ့တရားတွေဟောခဲ့တဲ့ญาတိတွေခံယူခဲ့တဲ့တို့ဘုရားရှင်တို့ပုဂ္ဂိုလ်မျိုးရှားရင်လည်းလောကထဲမှာတွေ့နိုင်ပါမလား။ကြာရင်လည်းမေ့နိုင်ပါမလား။ဘုရားရှင်တော်ပရိနိဗ္ဗာန်ပြုသေးတယ်ဆိုရင်တို့လည်းတနည်းကြရင်တနည်းကြရင်သူတို့ကိုယ်ကိုမတရားဘူးလားတရားမှလားရှားလည်းမတွေ့ရှားလည်းမမေ့ပါလည်းတည်းတကယ်ဘုရားရှင်တော်ပုဂ္ဂိုလ်မျိုးရှားရင်လည်းမတွေ့တော့ကြားရင်လည်းမပြီးတော့ဘုရားရှင်ပရိနိဗ္ဗာန်ပြုသလိုကိုယ်လည်း
ဒီနေ့ကျရင်ဒီနေ့ရှောင်းရမယ်ရှေ့မှာတို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးရှိတယ်မင်္ဂလာတိပိဋကဆရာတော်ဘုရားကြီးရှိတယ်ဆရာတော်ကြီးတို့ပုဂ္ဂိုလ်မျိုးတကယ်တိပိဋကတကယ်ပိဋကတော်ဘုံအကုန်ဆောင်ပြီးတော့လေလောကအတွက်ဘာသာအတွက်သာသနာအတွက်မြန်မာပြည်အတွက်နော်အများပြည်သူအတွက်အလုံးလုပ်တဲ့ဆရာတော်ကြီးဒီလိုဆရာတော်ကြီးသိနေမှပြုသွားပြီဒီလိုဆရာတော်ကြီးမျိုးရှာရင်လည်းမပြီးတော့
နော်ဘုရားရှင်တော်မှရှာလည်းမတွေ့ရှာလည်းမပြိငါလည်းတည်းဆိုတည်းတို့လည်းရှာရင်လည်းမတွေ့နိုင်တဲ့ပုဂ္ဂိုလ်မျိုးဖြစ်အောင်ကြိုးစားကြာရင်လည်းလောကကြီးကမပြိနိုင်တဲ့ပုဂ္ဂိုလ်မျိုးဖြစ်အောင်ကြိုးစားအားလည်းတည်းဘုရားရှင်ပြိတိမံပြုသလိုတို့လည်းမဖြစ်မတည်ဒီလမ်းကိုမလျှောက်အောင်လားလျှောက်အောင်ပါလားကျေးဇူးတော်ရှင်ဘုဂုဆရာတော်ဘုရားကြီးတို့လိုပုဂ္ဂိုလ်မျိုးကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးလူပုဂ္ဂိုလ်မျိုးတာမျိုးဆရာတော်ကြီးဒီရှာရင်လည်းမတွေ့တော့ဘူးကြာရင်လည်းမမီးတော့ဘူးငါလေးတည်းဘုရားရှင်တို့တကယ့်သမ္မာသမ္ဗုဒ္ဓတကယ့်အနန္တစကြဝဠာမှာတကယ့်အတူမရှိတဲ့မြတ်စွာဘုရားရှင်တို့ပုဂ္ဂိုလ်မျိုးရှာရင်လည်းမတွေ့ဘူးကြာရင်လည်းမမီးဘူးငါလေးတည်းကဲတို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုဒီလိုရှာလည်းမတွေ့ကြာလည်းမမီးတဲ့အားလည်းတနည်းသွားရမှာဟုတ်ဘုရားရှင်ကိုနောက်ဆုံးဘုရားအချိန်ဆုံးဖြစ်တဲ့ပူဇော်ခြင်းဖြစ်တဲ့ဓမ္မနဲ့တက်နေတဲ့များပူဇော်ကြဓမ္မနဲ့ပူဇော်ရင်ကိုယ်ကိုယ်စိတ်ကိုမလိမ္မာနိုင်မအောင်မယဉ်ကျေးယဉ်ကျေးအောင်မသိမှုသိမှုအောင်ထားမယ်အဲ့ဒါဘုရားရှင်ကိုပူဇော်နေရရောက်တယ်မိဘကိုပူဇော်နေရရောက်တယ်ဆရာကိုပူဇော်နေရရောက်တယ်နော်မကောင်းတာမလုပ်ဘူးကောင်းတာလုပ်တယ်စီးတဲ့ပြုစံတော်တယ်ဘုရားရှင်ကိုပူဇော်နေရရောက်တယ်မိဘဆရာတွေကိုပူဇော်နေရရောက်တယ်နော်မြတ်ခင်ရှင်ဘာအကျင့်တရားကျင့်တယ်တကယ်ဘုရားရှင်ကိုပူဇော်နေရရောက်တယ်တိရသမารီပညာကျင့်တယ်အကျင့်များကျင့်တယ်ဒီလိုကျင့်မှယုံနယ်ကွဲမယ်ဖြစ်ပျက်ဒီမြင်မြင်ဖြစ်ပျက်မှုဖြစ်ပျက်ဆုံးပြီးတော့သောတမတက္ကရာကအနာကညာနာအစဉ်ကြီးဖြစ်ပြီးဆိုရင်အိုးပူဇော်မှုရဲ့အထွတ်ထည်ရောက်ပြီနော်သူလည်းချမ်းသာကိုယ်လည်းချမ်းသာအာလုံးချမ်းသာပြီလို့တဲ့နဲ့ကျူစာကျူစာကြသဖြင့်ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားဓုတရားမြတ်ဉာဏ်ရှိခံစားနိုင်ကြတဲ့ပြတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းကဲမေတ္တာဥစာပေကလေးဆိုကြရအောင်သောတ္တလောကတံလူနာမြမတွင်မြတ်ဖျားဤတရားစစ်တွင်ရှုတည်လေးစားကြပူဇေနိဗ္ဗာန်ဆံမြတ်နိုင်ပါစေလောဘဒေါသမောဟထိဝိဣမိသောမကြီးမသလိနိဗ္ဗာန်ရောက်ကြောင်းတရားကောင်းတရားတွင်ကဗာတိရညထုံးပနိုင်ပါစေကုမေကဇံဝိဝေဇတဝါကုမေကံယံတို့ပါတိနောဝိကိဉ္စာဟံဝိဝေဇတဝါဥဇုံသုမေကကောဘဝိပါဏိနောမြန်လာတောင်းတောင်းတတဝါပေါင်းစွာသောအာလမတ္တယနာပရိဒအပေါင်းတော်ကောင်းတို့သည်ကုမေကံနိဗ္ဗာန်ရောက်ကြောင်းဤကောင်းမဟုတ်တဲ့ဝိကံလည်းကောင်းလည်းမြင်လည်းယုံလည်းသို့အကျဉ်းစိုးဤတို့ကဝိဝေဇတဝါဆောင်ရှားဖြစ်ခြင်း၍သူမဲ့ကံနိမဲ့ရောင်ကြောင်းခီကောင်းဖြစ်တဲ့မကင်ရှင်းတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမှန်မှန်ရန်တို့လိုက်သွားနိုင်ကြပါစေကုန်တည်းအဟံဤတကားဖြစ်သောတရားဟောစီယံအကစီယောနာမသမုတ်ကျွန်ုပ်ဒီလည်းပဲကုန်မဲ့ကံနိမဲ့ရောင်ကြောင်းခီကောင်းမဟုတ်တဲ့ဝိကံလည်းကောင်းလည်းမြင်လည်းယုံလည်းသို့အကျဉ်းဆိုဤတကောဝိဝိဇ္ဇတဝါရှောင်ရှားဖြစ်ခြင်း၍သူမဲ့ကံနိဗ္ဗာန်ရောက်ကြောင်းခီကောင်းဖြစ်တဲ့မကင်ရှိတဲ့ခီမံကိုဥဆုံးဖြောင်းဖြောင်းမှန်မှန်သူမဲ့ကကောအလုံးသောတရားနာပရိသတ်အပေါင်းတော်ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းခီကောင်းကိုကောင်းမွန်စွာပို့ဆောင်ပေးနိုင်၍တရားဟောပေါ်ညွှန်ပြဆုဆုံးမရတဲ့ဥစဉ်ကိုယ်တိုင်ကလည်းနိဗ္ဗာန်ရောက်ကြောင်းခီကောင်းကိုကောင်းစွာလိုက်သွားနိုင်တဲ့ပုဂ္ဂိုလ်သည်ဘဝေဘဝရာကောင်းစွာမသွေပြင်းရပါစေကောင်းတတိကဲအမှန်ကုသိုလ်ပြန်ချမ်းမှချမ်းသာတဲ့တရားတို့ပြန်ပြန်ရရပါစေ